전에 수리를 달리시죠, 수로가 박이사님. 청년들 이거 뛰지 말어. 청년 예친도 보시네. 허게 봐봐. 라소에 바로에 꿈이시야. 꿈이시 매드세가 라노 봐봐. 어 스킨게 비시 보. 어 묘다요 묘드미요 아롱 등로 야리. 띠로 마루에 꿈이시 야리. 오스트레일리아 နိုင်ငံရဲ့ ကျန်းမာရေးဝန်ကြီးဌာနကအသိမပြုလိုက်စင်ရထားသလိုဟိုဓာတ်ရုပ်ပြရာကင်းစင်ကြောင့်လက်မှတ်လဲရရှိထားတဲ့ကုမြင့်သူရရဲ့ဒါဆိုလို့ရှင်အမအလေဒီကုန်ပစ္စည်းလေးကိုဘယ်လိုပုံစံမျိုးနဲ့ကြော်ကြားကြတာလဲကျမတို့လာလို့ပါစကင်ကဲပစ္စည်းတွေကကမ္ဘာနံပါတ်တလေဖြစ်တယ်ဟိုကမ္ဘာပေါ်မှာရှိရဲ့ဆေးမြစ်ပေါင်းအများဆုံးပါဝင်တဲ့ခရီးမလဲဖြစ်တယ်ပြီးတော့ဒီပစ္စည်းတွေကိုဩစတြ
င်ဒီကြောညာကိုဟိုရိုက်ဖို့တော့မတော်ဘူးလို့စဉ်းစားထားလဲဟိုဒီ international model တွေနဲ့ပဲရိုက်ချင်တာအဲ့လိုလည်းမဟုတ်သေးပါဘူးအခုလောလောဆယ်ဟိုကျမတို့မြန်မာနိုင်ငံရဲ့အလားလာရှိရဲ့တသစ္စာ model 5ယောက်နဲ့ပနာမရိုက်ကူးခြင်းတယ်ဟုတ်အိုင်ဒီယာ5မျိုးလောက်ပေါ့အဲ့ဒီ5ယောက်ထဲမှာဩစတြေးလျနိုင်ငံဘုတ်အဖွဲ့ကသဘောကျတဲ့ model တစ်ယောက်ကိုဩစတြေးလျနိုင်ငံမှာပဲကြော်ညာရိုက်ပြီးဟိုကျမတို့ကုန်ပစ္စည်းရဲ့တန်တမန်ဖြစ်ရွေးချယ်ခြင်းတယ်အဲ့ဒါကိုကွန်မင်းသူရအနေနဲ့ပနာမရိုက်ကူးရေးကိုတာဝန်ယူရိုက်ကူးပေးစေချင်ပါတယ်ကုန်ကြစိတ်အားလုံးကိုလည်းကျမတို့မြန်မာနိုင်ငံရုံးဝယ်အားပဲကြားခတ်ပါပါပြီးတော့ဟို model ရွေးချယ်တာကိုတော့ကိုမင်းသူရစိတ်ကြက်ပဲရွေးလိုက်ပါအဲ့တော့ဆိုတော့သဘောပေါက်ပါပြီဒါဆိုလို့ရှိရင်ကျွန်တော်လက်ရှိပေါ့နော် current ဖြစ်မဲ့ model 900လောက်ကိုရွေးလိုက်မယ်ရွေးပြီးလို့ရှိရင်သူတို့ရဲ့ profile ကိုလည်းဟိုအမအစီကိုပို့ပေးလိုက်မယ်နောက်ပြီးတော့ဒီရိုက်ကူးကြီးအတွက်ကိုနော်ဈေးစကားတွေဘယ်လောက်ကြားမလဲဆိုတော့ estimate ကိုလည်းကျွန်တော်အသေးစိတ်လေးတွက်ပေးလိုက်မယ်အဲနောက်တစ်ချက်က story book ပေါ့နော်အရေးကြီးတာ story book ပဲဆိုတော့အဲ story book ကိုပါကျွန်တော်တစ်ဖက်အတွင်းမှာအပြီးလုပ်ပြီးတော့အမဆီပို့ပေးလိုက်မယ်အဲ့ဆိုရင်ဖြစ်တယ်မလားပါ။အော်ဟုတ်ကဲ့ဖြစ်ပါတယ်။ကိုမင်းသူရအစင်ပြေတယ်လို့ပဲလုပ်ပါ။ဟုတ်ကဲ့ပါ။ဟိုဒါဆိုလို့ရှင်လေအသေးစိတ်တချို့အချက်တွေတွေကျွန်တော်သိလို့ရအောင်လေဒီ pamphlet လေးကျွန်တော်ယူသွားလို့ရအောင်ပါ။အာယူသွားလိုက်ပါ။ဟိုကျန်တဲ့အချက်လက်တွေကိုတော့ကျမရဲ့ marketing manager နဲ့ပဲကိုမင်းသူရရှိကိုပို့ခိုင်းလိုက်ပါမယ်နော်။ကောင်းပါပြီဗျာ။ကျေးဇူးများတပါကျွန်တော်ခုပြပါဟုတ်ကဲ့ကျေးဇူးတပါတော့ကိုမင်းသူကခဏလေးကျွန်တော်တို့ကွန်ပျူတာစီးလေးကိုကိုမင်းသူကတည်းဆောက်ပြန်ပြန်စီးဟာကဲ့ကျေးဇူးများတပါတယ်အားလုံးအောင်ပြပါပါခုပြပါဦးခင်ဗျာကဲ့ဘုရွေဟုတ်ကဲ့ဒါဒီနေ့ရိုင်းရမယ်เนาะဒါဆယ်ကျူကဒါအကုန်ပဲเนาะဒီထဲမှာကျွန်တော်လုံးဝမဲ့ဟာလေးလက်ကုန်ရေးထားပြီးသားပြီးတော့ကင်မရာဝတ်စီဖရိတ်နေပါကျွန်တော်တခါတဲ့အသေးစိတ်ရေးထားပြီးတယ်เนาะဟုတ်ဆိုစိတ်ချမယ်เนาะစိတ်ချပါโอเคဆက်ပြီးခင်ဗျားတို့ခါးပြောထားမယ်เนาะဘာတော့လိုအပ်တဲ့စတင်ပစ္စည်းတွေမှာရေးထားတယ်ဟုတ်လားเนาะမမေမရောက်ပြီဟာမမေရောက်လာပြီလားအဖွဲရောအဖွဲမပါသေးဘူးလားလာမယ်လीလာမယ်ဟောမလာပြီတရားမတက်လာဟုတ်ကဲ့ဟုတ်ပြီဟုတ်ပြီဒီတဘောတရားမှာဒီအကြီးဆုံးကကျွန်တော်ပြောပေးမယ်
แม่มีโอ้เอาเท่ามาเลยอาการนี่สิเด้เนาะอ้าวแม่มีเอาเปื่อยดิโอเดียวตะคั้นสิท่าเลยจนเอาอารมณ์สิเซ็นท่าไปดิคั้นเนี่ยเนี่ยตะคั้นมะล่ะมองเลยเนี่ยดุกเลียเนี่ยตะคั้นท่าหลุแล้วผิดไปเลยแม่งกันถั่วอยู่ท่าซะแล้วโกกมาซุโลซีนาเนี่ยเปล่าเจตนาไม่ใช่หรอกแม่มีเนาะอกงจะหมาตัวมาโหลงว่าไม่ซู้เย็นจนพิจารณาจนอุ๊ส่องเนี่ยอลุเลตะคู่อศีบิบิช้อๆมุ่ยๆเนี่ยเสกชั้นตาชั้นตาเลยอ้าวเมียนเจนเนี่ยถ
အဲ့ဒီခါကျတော့တို့ရဲ့စိတ်ထဲမှာလည်းတယောက်တစ်ယောက်နဲ့အပြန်အဆိုင်လုပ်ချင်တဲ့စိတ်လေးတွေဆိုတာရှိကြမှာပဲအဲ့ဒီခါကျတော့ကိုယ့်အခန်းနဲ့ကိုယ်ဆိုလို့ရှိရင်တည်တည်ဆာလေ့ကျင့်လို့ရတယ်เนาะပြင်ဆင်လို့ရတယ်အဲ့တော့နောက်တစ်ချက်ကဘာလဲဆိုတော့မီးဆိုတာမလောင်ငင်ကနေပြီးတော့တချို့မလိုအပ်တဲ့ကိစ္စတွေကိုကြိုတင်ပြီးတားထားပြီးသားလည်းဖြစ်သွားလိမ့်မယ်အဲ့ဒါကြောင့်တောင်းလို့ပြရတယ်ဟုတ်ပါတယ်ကဲညီမလေးတို့မိန်းကလေး၅ယောက်ကိုလည်းအခုပြောချင်တာလေးရှိတယ်เนาะညီမလေးတို့အဖွဲ့မှာအခုဆိုလို့ရှိရင်မမေရခေါင်းဆောင်အဲ့တော့ဒီနေ့ကနေစပြီးတော့မမေရစကားကိုတည်တည်ချာချာတိတိကျကျလိုက်နာဖို့လိုတယ်နောက်ပြီးတော့ထပ်ပြောချင်တာတစ်ချက်ကဘာလဲဆိုတော့ညီမလေးတို့၅ယောက်ထဲကနေပြီးတော့တယောက်ကိုရွေးချယ်တဲ့နေရာမှာအမှုပညာအခြေအသွေးတွေအပြင်ပေါင်းတင်ဆက်ဆံတက်မှုစီကံလိုက်နာတက်မှုပြီးတော့ကိုကိုတိုင်းရဲ့ပင်ကိုအခြေအသွေးအဲ့ဒါတွေအားလုံးကိုပါစနစ်တကျနဲ့အမှတ်ပေးပြီးတော့ရွေးချယ်သွားမှာဖြစ်တယ်အဲ့ဒါကိုအကုန်လုံးနားလည်လားမသိဘူးဟုတ်ကဲ့နားလည်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကဲမမေသူတို့နေရာချထားပြီလို့ရပါပြီ။လာ၊မင်းတို့တော့မလာ။ကိုတရ။ဟွကျွန်တော်အဖွဲ့ကဘာမှတဲရမှာ။ဟိုကိုတရရေကောင်းတာတော့ကျွန်တော်တို့ဒီကောင်မလေးနေနေနားမှာတင်ပို့ကောင်းမယ်လို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ကောင်မလေးညာကြီးညာကြတင်းတစင်များချောင်းရင်ကျွန်တော်တို့ဝင်ကူလို့ရတယ်။မှတ်ဘူးလားကိုတရ။ကိုတိုးညွန့်ရဲ့တော်ပါတော့နော်။ခင်ဗျားမဘလို့အကြံစီတွေရှိတယ်ဆိုတာခင်ဗျားနှာခေါင်းကိုကြည့်ရတဲ့အတိုင်းကျွန်တော်သိတယ်။ဟာကိုတရလည်းနှာခေါင်းမပါဘူးကြာ။မျက်လုံးပါဗျာ။စိတ်ရဲ့ဗရင်ပေါက်ကမျက်လုံးဆိုတာပဲကျွန်တော်ကြောက်မှုပါတယ်။ဟဲ့ဒီကမျက်လုံးကလေတောင်တစ်လုံးမြောက်တစ်လုံးဖြစ်ပြတ်တော့ကြောင်ဗရင်ပေါက်ကနှစ်ပေါက်ဖြစ်နေတယ်။အဲ့တော့ဘယ်ပေါက်ကိုကြည့်ရမှမသိဖြစ်နေရမို့လား။ဟုတ်တယ်ဟုတ်တယ်။နေကလေနာဘူးထတာများ။နေရဲ့စိတ်ကနေနှာခေါင်းမှာပေါ်နေ။ဟဲ့ကမလေးနင်တို့ဘာအပေါက်တွေပိုက်ထားသား။ဒီမှာယောက်ျားဆိုတာဘူးရင်ဘူးမဘူးရင်ဒူးတယ်။
น้องเราอยากจะบูดเลยนี่น้องดูเลยบีเลยบาปเจ็ดเลยก็มาดูเลยบาปเจ็ดเลยเอ้ยงั้นเราบูดเราบาปเจ็ดเลยแกเนาะประตูมาบูดเราไม่ยาวอ่ะลุงมีอะไรบูดเราไม่ยาวอยากจะเลยก็ลุงว่าจะเนี่ยดูพอได้เนี่ยพอแบบมาเป็นนิยามะเนาะไอ้เมงให้เชี่ยนิยามะประตูมาตัวเราไม่ยาวอ่ะสีกันไหมไอ้สีกันผมไม่ไล่หน้าอุ้งสูงเลยยังงงชัดชิดยังบูมไหมอ่ะเขาไม่รู้ก่อนมาส่วนนี้เอามาท่าจะน้องเราเดี๋ยวเฉยมาบาตะคู่มาช่วยๆพี่มาขนาดน้าเลยเนาะมะกูลิกูอยากจ้าลิเนี่ยประมาณนี้อ่ะมั้ยสุดแล้วกูดูเนี่ยดูตะมีอ่ะประมาณนี้อ่ะมาเนี่ยแกขะเหมียอ่ะแหละเปียขะเหมียแหละอยากจ้าไปลิจ้องเนี่ยดูอปอมาไปเนี่ยมาบ่เปียดูอ่ะมันมีสังคมนี้เนี่ยมันเยอะจ้องอ๋อเอามาเลยเปียงะเพ้ยอ่ะไปเผาเปียเนาะนี่น้องงาบ่าลงมาลินี่น้องล่ะงาตัวอ่ะจောက်ตาอะแม่งะตุไอ้หลูละมองเนี่ยเนาะนี่หลูงะเป็งฉ่องยูโยกောက်แกกูงาลูกอ่ะแล้วใส่มันซาบูแห่หึดีมาฮอดิลูกอยากจ้าปีตาเนี่ยไดดายี้ส่วนเนาะฮะมัมมี่ซั่นเอ๊ะขะเหมียขาวรองตัดมันไล่ดีแหละฮะตบพี่ตบพี่ขะเหมียบามาเสร็จพี่แล้วไม่เปล่าเนี่ยเนาะขะเหมียรู้อปอมาเว้ยจองเนี่ยดุๆเนี่ยมั้ยไอ้เมงคลีเนี่ยแบกกูแหละขะเหมียรู้แหละไม่ทัวอูฮอดอเมงคลีนี่เป็นไม่ทัวอูสู้ตรุอละเปลี่ยนมือลุลุออกมาแหละฮ้อมัมมี่ซั่นเอ๊ะอลุลุแต่เฉยเนาะทัวมาบ่จองสรุปแต่ตะโบอ่ะเนาะไม่รู้อัดแต่เฉยมาไม่รู้อัพแต่ไม่ทัวอยากอูดากูเปล่าดาแกตบพี่ตบพี่กูเนี่ยขะเหมียจอนเนี่ยซินเนี่ยជីเสียชีได้ขะเหมียหนีกันเลยเนาะโทเป๋งตรุก็ตั้วไปแล้วญาชะทาไปแล้วตั้วๆๆโอเคๆอะสิโทเป๋งงารู้ญาชะไปแม้ส่วนก้าวในญามาชะโทเป๋งสรุก้ามาชะไปละล่ะเนี่ยสรุสรุก้ามาชะไปละใจไปล่ะเออกูเนี่ยเนาะชิดูซิบันละละๆเนี่ยชิดาบ่กูอย่ามาโอเคอารมณ์ข้างล่างน้าท่องไปจ้ะบาทีเนี่ยเราจะอยู่ยောက်แต่ปฐมอู้ซုံးญาสรอกทีนี้ญามาတော့อารมณ์ลุลุละๆหนีลุยาบาเลยเนาะกูเสร็จช้าซะดูหนีจาบ่เอ้ดาแม้มะนักผ่านจาลุษิยเนาะจนมะนัก9นายอติมาชูตินซะจินเลยไอ้တော့มัมมี่ซันน่ะมัมมี่ลีเนี่ยอ่าติมาชื่อจะมอเรลีโหมะนัก7นายอติมาเมคอัพอีลิงไปลุဖြစ်နိုင်มาโอ้กูมีประสบการณ์ถั่วละเลยสกามันเนี่ยดิดูอ่ะนาคามีดาก้าวมาเลยจ้ะอ่ะแล้วเสร็จแล้วเจซุอ้ายด้วยมาเลยแกแม่มี่แม่มี่รอบาดิคักแค่สิดิเลยอ๋ออารมณ์สิบไปได้เนี่ยแทงอ่ะอากาศแค่ไม่สิบาแกก็มาพี่อ่ะสรุปเฉยโหบดุบักก็นี่ปิ๊อบาดิแม่นပြောเสียสิดิเลยอ๋อโหกูเนี่ยจนပြောเสียสิบาบาเนี่ยโหขออย่าญมังเหมอเรแค่ดิเนี่ยเราတို့ยักษ์มือพ่อเนี่ยကြောင်စီလုံးမှုရှိရမယ်လေဟုတ်ကဲ့ပြောရှင်ဖြစ်အောင်အားလုံးမောင်နှမစိတ်သက်ရှိရမယ်ဆိုတော့အဲ့ဒါကြောင့်မောင်နှမစိတ်သက်ရှိအောင်ဒီညမှာပြောရှင်တခုကစားနိုင်မကောင်းဘူးလားဟုတ်ကဲ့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 ဟ
Siapa ni awak? Macam apa ni? Cuma palu ni jalan ni. Palu malu bau. Cuma aku dia orang Thailand tu. Tanah jauh lah ni. Sekarang pion ni. Ah. Ibu, ni ni dia ko? Oh,
สุดท้ายโดนไหนไล่ดันพี่ยังกระซ่าเนี่ยเลยเดี๋ยวดีด้วยมันกระซ่าเช่นนั้นไอ้ดอมลูกเก้าไหนเก้าไหนไอ้จิมมี่สุดเลยไอ้จ๋าโบมันน่าจะรู้เช่นนั้นลูกอาชีพดีเลยเฮ้ถ้าสุดเสร็จจอนเลยไอ้ดอมไปเปล่าเนาะอารมณ์แบบคนไหนคนไหน你们那些小姨，哦哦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 哦สุดท้ายเลยไอ้ดอเลยมันน่าจะรู้ใจรู้สิดีครับอ๋อโอเคป่ะเสียถ้าสุคุณนายเนาะเสียเนาะมันน่าจะอยู่ด้วยมั้ยเนาะโอเคโอเคคุณนายเอ้ยบ๊ายบายบ๊ายบายเฮ้ยบ๊ายบายเลยครับเอ้ยมั้ยดิฮะเฮ้ยเดี๋ยวๆเค้าเนี่ยเบียร์ใส่ก่อนเลยกูตัวกระซ้านี่ล่ะดิตุ๊ดโบราณเซฟพี่นะกระซ้านี่ล่ะดิเนี่ยๆยังเค้าเนี่ยจะตะไคร้ก็ทํามั้ยเนาะครับเค้าเนี่ยไอ้กาวมาลีเนี่ยตีบิโยโยๆไม่หนีบาเนี่ยพอพี่รู้เลยกูเปียกาวมาลีเนี่ยคู่มาคลีตะตาอชวยดิเว้ยสิดิใส่กระซ้าตัดแต่อชวยดิตลอดจะมาผิดติดน่ะดิผิดซะแล้วสิไม่กล้าหมูသူတို့တွေရဲ့မိဘတွေကိုလည်းဇရားတွေရှုပ်မှဆိုလို့ကျွန်တော်ကိုယ်တိုင်မခေါ်ခဲနိုင်လို့ပြောထားတာအဲ့တော့ခင်ဗျားတို့ကျွန်တော်တို့ကထင်းထင်းတင်းတင်းဆက်ဆံနိုင်မှာတော့ခါကြမှာတော့ကြတခုခုဖြစ်သွားတယ်ဆိုလို့ရှင်တောင်းဝင်ခံပြီးခေါ်လာတဲ့ကျွန်တော်ကမကောင်းဘူးဖြစ်သွားမယ်ခင်ဗျားတော့နားလေတယ်မဟုတ်ကျွန်တော်သဘောပေါက်ပါပြီဟဲ့အဲ့ဆိုတော့ပေါ့အဲ့တော့နော်ကျော်လဲအဲ့တော့嗯你家老你是爱人的你要是收完你你家老妈但他是在搞嘛你你要在对比的标准的哎呦哎呦我好嗯你不要爱改的你要你要请假了你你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 แม่ก็ไม่ได้แล้วกว่าเอ๊ะมาไม่เปล่าจะมาว่าอุ๊ยดิมาเหี่ยวนะสิเปี่ยวจังเปี่ยวๆนี่นะ तू ไม่ล่ะกูไม่ล่ะสิมาอุตตาริไม่หุตตาริเปียวไม่ได้เนาะกระโดดเหี่ยวลงมาแล้วจะลงเสียลงกูอซอยที่ทาพเลยเนี่ยติชาได้ลงมั้ยเนาะแกไม่มีลาบ่าวเปีย
เนาะเจ้าลูกเจเน่ปูซันเนี่ยกูรู้จอดิฉันชิมแบบทาบีบีเราตู้น้าเหลียวตัวเชลี่เปียวจ้าไปเลยเข้าไปเนาะเจ้าลูกเจเน่โอเคแกลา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 ซองซองซะชินลิชะบ่ฮ่อล่ะอื้อๆตุ๊กซองซองบ่เปียญุ่นๆๆมาว่าลุญะล้องก็จิ้มมิดว่าล่ะญุ่นๆๆเปียวอ๋อถ้าซุนี่นี่มั้ยโหตุ๊กยะเนี่ยมีอย่างที่ปอมมาตัดพี่แล้วป่ะยังสิเปียมล่ะดีปอมมาตัดป่ะโอเคๆตัดไล่เลยเนาะตัดไล่ปียะปีล่ะยะปีเดี๋ยวนี้ป่ะเนาะหอบปีเอคนนั้นคนนั้นโหดาบ้ามาซุลุอ๋อกระเหมี่ยวไม่ตู้อเปียนี่ล่ะโดมะม่าอูเปลี่ยนนี่ล่ะเนี่ยไอ้ไส้มาดูตู้อูเปลี่ยนมาหมะม่าอูก็ลบเปลี่ยนนี่ล่ะนี่ไม่ด้วยกูล่ะตัวขนาดเปลี่ยนล่ะเปียเพ้มาเปียซิซิลาๆๆๆโอ้ส่งนี่ล่ะเปียขนาดเปลี่ยนได้ปิสิเลยมีแม่ที่อยู่ก็ไปเสร็จเปลี่ยนมั้ยเนาะครับพี่เนาะอะไรเว้ยเปียวๆตะค้ามาไม่อยากพูญาติพี่อ่ะคือดีไซน์ของฉีดแล้วไม่ล้างหมูออกตะมี้เอถ้าสู้ยิงอยากก็ไม่อยากพูดเฉยล่ะบลูโยลิตาเลยอยากพูดจริงน่ะมาดิตะแบงค์ก็เตยเนี่ยแหละตะมี้อ่ะบาลูดีสกาไม่อ่ะล่ะแกทีโหลเลยมามี้อ่ะตะมี้มาเป็นไหนเมคอัพเสียไม่ရှိหูมะล่ะทีจ้องญาตัวตะมี้ย่อ9อย่างแท้อ่ะตะมี้ย่อย้วยไล่มั้ยสู้ยิงออกซิโอตั้วมาลิဟုတ်တယ်လीไอ้တော့เมคอัพเสียอนีเนี่ยมามี่ก็ขอต้อนให้ก้าวมะล่ะลูกหึโอ้ตะเกียบยงนี่หลานเนี่ยตะเกียบบ่มามี่เนี่ยมามี่ซิซ่าเนาะตรุ้ยอยวยขายอ่ะเองมามี่ก็ขอต้อนจิมาขอต้อนตะมี้อ่ะตะมี้เสยเองเนี่ยมามี่ก็ขอต้อนมาหึเฮาเด้เฮาเด้เฮาเด้เนาะดีสกาမျိုးลิตะมี้นี่เดี๋ยวได้เปียวปูล่ะอ่าสรุปสิตะช้าหลุยแท้ล่ะตะมี้ก็เปลี่ยนไม่มาเนาะอืมเปลี่ยนบีมั้ยวะวะกวยเอาเปลี่ยนบีมาดิมามีซันนูเนี่ยดิออซิอ่ะเปลี่ยนได้สูบีเปลี่ยนนุ่นๆซันนูหลุออซิเปลี่ยนมามีซันสิบ่ดิไส้บุกจี้ๆเนี่ยวงขึ้นเลยมั้ยมิ้งมะซาโลกมามามีซันเตียวมาญัตนามองไม่จี้เยหรอกเอาเปลี่ยนนะตะมี้นะถูกต้องมามีเอซ่าดีจอญามาคู่กูยี้คันมาเลยยงจิมุสิโลล่ะมามีเลยเอ้ยตินซ่าอ่ะเลยเบปวยเป๊ะๆๆเฟสยาปิดาเฮ้ยตูหมายเลยโหลမျိုးดุติยาตติยาแล้วเนี่ยฉินน่ะนี่มั้ยแท้มาไม่ป่าวเลยติอ่ะมะเฮ้ยสกาเปียนแท้เปียวเนาะบ้ามากูซ้อมเฉยนี่เปียวเนี่ยโอ้ตินซ่าก็กูเว้ยเปียวเนี่ยบ้าไม่ลงเนี่ยโอ้ต้องเนทูมีโหลဖြစ်နေเนาะ sorry เว้ยเนาะအော်ဟုတ်ပါဘူးပြီးခဲ့တဲ့ပြိုင်ပွဲမှာဒိုင်းနေကိုဖာရပြီးတိုက်တယ်ရသွားတာမသိဘူးများမှတ်နေတာတို့ကကိုယ့်ရဲ့ချင်းနဲ့ကိုဒုတိယရဘာဖြစ်လဲအခုလို့ဘယ်ဒိုင်းမှကတ်လို့မရတဲ့ပွဲမျိုးမှာဆိုတို့ရှင်နိုင်မလားဖြစ်ရပြီဒီမှာယူအခုရိတ်မဲ့ကြောင့်ညာအတွက်အော်စီကိုသွားဖို့တင်စားရရွေးခံရရဆိုလို့ရှိရင် you are immoral လောကနေထွက်မယ်လို့စိန်ခေါ်ရလားအေးနင်ပြောသလိုဒီပွဲမှာငါရွေးခံရရောဒီလောကရဲ့အပြီးထွက်မှာတက်တိရှင်လောင်းမယ်တင်စားရစိန်ခေါ်ရင်ဘွာမခတ်ဘူးနော်ကို့စကားကကိုမက်မိပလိစေမှတ်တယ်တစ်ခါခါတည်းကမှတ်ထားပြီတော့ကဲလေးစားလိုက်ဟုတ်ပြီရဲ့မနော်ရဲ့ရည်ပြီအဲဟုတ်ပြီနည်းနည်းလေးနည်းနည်းအဲကောင်းလေးဒီဘက်ရင်လိုက်ဟုတ်ပြီဗျာအဲကောင်းပြီတော့ဟိုလေးတက်ကလေးဒီဘက်နေ
ကဲအလုံးဒီလိုဆရာမှားထားတယ်ကိုတော့အဆုံးလေးမှရိုက်မယ်လေတစီအဲ့ရွှေထားလိုက်ပါဟုတ်ကဲ့တကယ်ဗျာကူပါလာတဲ့မော်ဒယ်9ရုပ်ထဲမှာရတီတုပ်ဆိုတော့အကောင်းဆုံးပဲဟုတ်လားဟုတ်ပါမှာသိခုဆရာမေးသူရောလို့ပြောနေတယ်အခုရိုက်မယ်ကြော်ညာပါတဲ့ရတီကရွေးချယ်တယ်ခါတာအကောင်းဆုံးတဲ့ပြီးတော့ရုပ်ရှင်လေးဗီဒီယိုဖတ်အကေဝင်လို့ရလိုက်တယ်ဗျာဆရာတကယ်ပဲအလုံးဟုတ်တကယ်ပြောတာဟုတ်ဟိုဒီလိုတိုင်းမလာလို့ကျုပ်ဒီကြည့်ကြည့်ကြည့်ပြောပြကျေးဇူးပါလို့ပြောကျေးဇူးဆိုတာကြီးကတော့ကျွန်တော်ကြိုက်တာကိုမတော့လို့ရပါလေဒီကျွန်တော်ကြိုက်တာပတ်စံလေးပြီးတော့ဒီကျွန်တော်ပတ်စံလေးပြီးတော့ဟောသူပါပါကဲဘယ်လိုပါလဲလာလို့ရတယ်အများကြီးမပါဘူးငားတော့လေဟောကဲအားလုံးနဲ့တောင်းနေပါအာချီရမုံတော့ပေးရအေးပါနောက်ကိုဆရာရည်ကြောင်ပြောโอ้เจดีจังเปียวอยู่ไสกุ้งเนี่ยอาจารย์มาเจดีอกุ้งรบอย่างจริงๆๆเจดีจังฮะเนี่ยเลยอ๋อกูย้ายท้ายไอ้ปุ๋มนี่ตําละกองๆเปียจิ๋นล่ะฮะหอมนะสุดแทบปุ๋มนี่เหรอบลูนี่แหละอ๋อสุดแทบละผู้ตายไอ้เนี่ยโมเรง5รอบแทนมาสุดแต่กะอหลาซงอืมไม่ออกเปียวนี่เปียวนี่ไม่ออกอ่ะบาแม่ล่ะดิไม่ออกหรอกสุดแต่เยกูเนี่ยญะลุงเนี่ยอํามันตยาต้ายเปียวนี่ล่ะหอบพี่ล่ะพี่รอสุดแต่โหกูรู้แคมราแมนสรตะช้าดูดิเลยสายมิงกะเลียเตี่ยวอหลาโปพี่รอเมียนเนี่ยโหสุดแต่กะลิโหเบเบ้ดองเบเบ้แองเกยอ่ะเวย้ายๆสุดแต่กะกรีนดันตะมีนี่โหล่ะเนี่ยอ่ะถ้าสุดแล้วเลยสุดแต่เยอหลาโตะช้าโปพี่รอปอลินตัวอ่ะญิ้วอ่ะมัดตั้นติ๋นไปเลยอ้าวอ่ะมาช่วยไอ้ตัวสุทัศน์ก็ช่วยมาป้อลูกอ๋อสุทัศน์ญุญญ์อ่ะญุญญ์ซีซันน่ะมิตรตาชื่อเลยลูกตูญาติปู่พี่ก้าวย้ายไปมาป้ออืมสุทัศน์ตะเกลูเมียล่ะสุทัศน์อยุ่คันอ่ะมั้ยส่วนญุญญ์สุทัศน์พาไปมาญุญญ์อ่ะบาลูกจริงลูกเลยญุญญ์อ่ะมิตรอ๋อลูกชวนน่ะอู้มิตรตาก็บอกอ่ะล่ะอืมไม่รู้เลยอ๋อสุทัศน์โหญุญญ์ดูจริงน่ะสุดที่ณလုံးသားရစစ်စင်လာတဲ့ကို့အတွက်မြစ်တောင်လိုချင်တာလို့ပြောတာညညကတကယ်ရည်ရတာပဲสุดထက်စဉ်းစားပြီးမယ်လေဒါပေမဲ့ညညဘက်ကสุดထက်ကိုတခြားသူတွေထပ်ပို့လှအောင်တော့ရိုင်းပေးရမယ်เนาะဟုတ်ပြီလားဟုတ်
ောက်ပြန်လို့ပါဘူးဆရာမင်းတို့ရပြီကောင်မလေးရဲ့အချင်းလေးပါတီစေလာကြည့်နော်ဟဲ့နေရာလေးပိုလေးကိုပြောမနေနဲ့လားမိန်းကလေးတွေရှိရဲ့ဘက်ကိုဘယ်ယောက်ျားလေးမှမသွားဘူးကိုမင်းတို့ရပြောတာပြီးသားဟမ်နင်ကောအမှန်တိုင်းဝင်ဆိုင်ပါနင်ပြောရင်ငါအော်လိုက်မှာနော်ဟုတ်ဟုတ်ဟုတ်အမေတို့ကဒီလိုဆောင်းနေပါเนี่ยอู้ทําบ่โอ้เนี่ยพี่กิซ่าก็ยังไม่ติดจริงๆเลยสุริยะแล้วพี่ค่ะเนี่ยมีทางทางเยอะพี่อ่ะเนาะจิตๆพอปรับคุยนะชื่อมาได้มั้ยสิเนี่ยมาประสานชื่อสุราเนี่ยไปบ่าเลยฮะเลยประสานนานเลยจริงๆอ่ะคุณดิเออได้ๆๆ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 
ကျေးဇူးပဲ။ဆရာဘာကြီးကြည့်ညာလဲ။အော်ဒါမှလေးဟိုသင်္ဆာလို့ရိုက်ထားပြီးသားအယုတ်လေးအဲ့ဒါလေးတွေကိုပြန်ပြီးတော့ပြန်ကြည့်နေတာ။ကြည့်နေဆိုတာဟိုကိုတို့ကတော့ဒီထဲမှာရှိတဲ့ပုံစံလေးပေါ်မှုတည်ပြီးတော့ကျွေးရမှာလေ။ဟုတ်ဟုတ်။အဲ့ဒါကိုပြန်ကြည့်။အော်နေတာပါလေ။ကျေးဇူးပဲနော်ဟုတ်ကဲ့လို့လည်းတညံ့တာပဲနော်နေတယ်ဘာတော့ညံ့တာပြောသားမောဩဆရာဆိုရင်အေးတိုက်မဲ့လူနဲ့ပြုစုမဲ့လူနဲ့ကိုတို့ညွန့်လို့ဆိုလေရေတောင်တိုက်မဲ့လူရှိဩဒီမလေးကဒါဟိုကန်တရားပါပဲဟိုဒရိုက်တာလေဒရိုက်တာဆိုတော့ညနေမှပွင့်တာပေါ့ဟုတ်ဘူးလားညညွန့်ပါလေညညွန့်လည်းညနေပိုင်းလာမပွင့်တာပွင့်တဲ့နဲ့ဟာတော့ပွင့်ပါပဲငါပွင့်တယ်ငါပွင့်တယ်မပြောပြလိုက်စမ်းဘာပွင့်တာလဲသေးပဲပွင့်တာလေပြောရမလားနမိတ်မရှိတမမဟုတ်ဘူးဟာနမိတ်ကမဟုတ်ဘူးကြော်ဟဲ့ငါတော့အဲ့လိုမျိုးညနေလိုညနေရလောက်တော့လုံးဝကြည့်လို့မရပါဘူးကြည့်လို့မရရင်ညဘာလုပ်နိုင်မှာမဟုတ်လို့လဲလုံးနိုင်တာပေါ့မမဆန်းဘာတော့ဆရာရှိကဟိုအေးဘူးကိုရအောင်ယူနိုင်ရင်မမဆန်းလူချင်တာဝယ်ပေးမယ်တကယ်ပြောတာလားတကယ်ပေါ့မလီတကယ်နော်ကဲပါဆိုမှာမလီအဲ့ဒါဆိုရင်တော့လေမာမီဆန်းဟိုယူရီးယားမှားထားတာလေးတခုရှိတယ်ဘာမှားရလဲဩဘာမှားမလီဘာမှားမလီနင်တို့တက်မလာမို့ငါ့အတွက်မှားနေတာဟဲ့ယူတကယ်ပြောတာနော်တကယ်ပြောတာကမာမီဆန်းကပိုင်အောင်လို့အဲ့ဒါဆိုရင်မာမီဆန်းအခုချက်ချင်းသွားယူပြကြည့်တာအမေဆက်ဘာဖြစ်လာလဲ။ဒီဘာလို့ဖြစ်မနေသိပါ။အခုညလေးမင်းတို့ရှင်နေမှလေးလေးလက်ခံလက်လက်နဲ့တုံးရတယ်။ဘာမမေဆက်ရဲ့အဲ့ဒါဆိုရင်ဒါနေမကောင်းဖြစ်ရှင်လို့နေမှာပေါ့။ဆေးလေးတောက်ပြီးအခန်းထဲမှာသွားနာနေလိုက်ပါလား။ဒီနေ့ဘုရားမိကလည်းနေစရာမလိုတော့တာ။မနာကြည့်ပါဘူး။အခန်းထဲမှာမနာကြည့်ပါဘူး။ဟိုကိုမင်းတောက်နေတယ်လေ။အဲ့ supply ဘူးလေးများတောက်နေရင်နေနေမြတ်တက်တာတော့မလားလို့ဟဲ့မမီဆန်းရဲ့အေးတောက်ချင်တယ်ဆိုရင်လေကိုကကိုပဲတောက်ပေါ့တောက်နေတော့ကြာနေပါပဲမတောက်နေတာမဟုတ်ဘူးဟဲ့နော်ဟောတရားခန်းထဲမှာလဲ subscribe ဘူးကမရှိဘူး reception ကောင်းမှာလဲဝေးဒီမှာကိုမင်းကတိုက်တော့မယ်ဟာဘာဖြစ်ကြာနေကဲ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 ဟောပါဘီမမီဆန်းဟဲ့တောက်ချင်တယ်ဆိုချောချောချောဒါကြီးတော့နော်ပြီးလို့ရှိရင်အခန်းထဲမှာသွားနာနေတယ်တော့ဟုတ်ပြီလားနော်ကျေးဇူးတင်တယ်နော်ရတယ်ရတယ်ရတယ်သွားမယ်ဟုတ်ကဲဟုတ်ကဲရတယ်သွားတယ်နော်ဟုတ်ဆရာလည်းဘာမှလည်းမသိဘူး။တစားပြဆရာတော့ဆယ်ကျလို့တကူတကလာပို့ရဟော။အော်၊သူများပေးတယ်။ဆရာလည်းတစားစင်အောင်ဆိုရင်ဘရောမကိုတန်မှုမထောင်း။အရင်စိတ်ပဲကောင်းဖြစ်ရသိလား။အဲ့လိုမဟုတ်ပါဘူးတင်စားရဲ့။ဘာဖြစ်ထားရတခွဲသေးတာလေ။သူကလည်းဒီအေးကိုတောက်ချင်လုံးလုံးမရှက်မကြောက်နဲ့လာပြီးတော့တောင်းတော့တာ။ဟိုကိုတို့ကလည်းမတိုက်ဘူးဆိုလို့မကောင်းဘူးလေတင်စားရဲ့။ဟိုတင်စားကအဲ့ဒါကိုစိတ်မဆိုးပါဘူးလေ။ဟမ်တော်ပြီတော်ပြီဒီမှာလာပြောလေ။
ยกแท้ได้เนาะหวยไปได้มั้ยหวยไปมั้ยที่ปอกที่ปอกเดี๋ยวเลยฮะมาสกาลิบิยอนเนี่ยมาสกาลิบิยอนนี่ล่ะเนี่ยหูตลอดจุดๆบิยอนเลยเนาะจิมามามิตะกูตะกะอยู่ล่ะฮะหูเดียวกะตู้เอ้บูอยู่ล่ะมะล่ะสุดแล้วสึกกอกตัวเปลี่ยนตัวล่ะเนาะหลบบ่อูมามิซ้ํามาทาเลยปิสิยောက်แห่น่ะเป๊ะอ่สั่นไปมั้ยเอ๊ะบ่เป๊ะเป๊ะลงไม่อยากรู้เลยเป๊ะลงไม่อยากรู้อ๋อมามิซ้ํามาทาเลยปิสิยောက်เตยมาเตยซ้ํา ဟိုလေဟိုပစ္စည်းမှာလာတာတွေပဲမဟုတ်ဘူးဖောင်ချလေးပဲတမျိုးပေးလိမ့်မယ်เนาะပုံချလေးပြရလိမ့်မယ်เนาะအဲ့ဒါမှပေးเนาะပြီးတော့ဝယ်ပြန်ဟဲ့ကဲကောင်းပြီเนาะအခုရိုက်မယ်စပြက်လေးကိုနည်းနည်းလေးရှင်းပြကြရင်နော်အဲ့ဒါကဘာလဲဆိုတော့ပထမဦးဆုံးတန်နာဘူးတန်နာဘူကဒီအလှကိုပစ္စည်းလေးကိုเนาะခုလက်ထက်မှာရလာလို့တခါတည်းကိုကဒါလေးကိုယူပြီးတော့ထွက်ပြေးတာအဲ့ထွက်ပြေးတဲ့နောက်ကို ရတရားနေပြီးတော့လိုက်ပြီးတော့အတင်းကိုလိုက်လုမယ်သဘောမျိုးလေးဟုတ်ပြီနော်အဲ့ဒါမိသွားပြီးတော့ခါမှာအပြန်ဆိုင်လူကြတယ်ပေါ့လူကြလို့ဒီပစ္စည်းလေးကရတိလက်ထဲကိုရောက်ခန့်နေပြီဆိုတော့ကျန်တဲ့သုံးယောက်တော့ထက်ရောက်လာမယ်ရောက်လာပြီးတော့အဲ့ပစ္စည်းကိုအကုန်လုံးဝဲလူကြမှာဆိုလိုတဲ့အတိတ်ပဲရဗျာဒီပစ္စည်းလေးကအရန်ကိုကောင်းလို့အားလုံးကမမတ်မမောနဲ့ဝိုင်းပြီးတော့လူကြရတယ်အေးဒါလေးဖြစ
အခမရလည်းအဲ့ဒီဒီစက်ပြက်လေးကိုကျွန်တော်အလှုပ်ဒီပဲထိုက်ရခြင်းတယ်ဟုတ်အငိမ့်မလို့ခြင်းဘူးနော်အဲ့လိုတတ်နိုင်ဆိုလုံးဝမလှုပ်ဖက်နဲ့လိုက်ပြီးတော့ရိုက်ပေးပါနော်ဟုတ်ကမက်မေဟုနည်းနည်းလေးတို့နည်းနည်းတက်ပြီးပြပြလိုက်ပါနော်ကျွန်တော်ဖတ်ပါတစ်ချက်ပါအတေတော့ရှင်းလိုက်မယ်နော်လာလာဖုံးမိလားအေးဒီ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 အော်အေးဒီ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 မင်းဒီပစ္စည်းလေးကိုအရလာပြီ။အော်တကူတကူ။ဘာဘာလဲကလေးတွေကိုသင်ပြနေအောင်ဆိုတာ။တမိသားတွေအများကြီးရလာပြီနော်။အဲ့ဒါကိုကြိုက်လုံးလုံးဖတ်ပြေးတာနောက်ကလာပြီဆိုတော့နော်။ပြေးနေပြေးနေပြေးနေ။အဲ့ချိန်မှာတမိလေးကထပ်လိုက်လာတယ်။လိုက်လာပြီးတော့ဒီပစ္စည်းကိုလိုက်လို့မ။အမပေးဘူးမပေးဘူးဆိုတော့တမိကဖြစ်နေမှာဖြစ်နေမှာမရအောင်မရအောင်ဆိုပြီးတော့နော်။နေအောင်နေအောင်သင်လိုက်အောင်မထားလေရော။အဲ့ချိန်မှာနှစ်ယောက်ကြားကတ်လာပြီပေါ့နော်။လူနေကြလူနေကြ။အဲ့ဒီချိန်မှာပဲနောက်ကသုံးယောက်ထပ်ရောက်လာ။နာတိုင်တော့ပြောရမလားဟုတ်ကဲ့မတင်းကိုလိုက်လို့နေကြမှာလေကဲနေအောင်သူတို့ကိုတင်ပေးနေတယ်လေချွေးတယ်ပြအမီတို့သိပြီမလားဟုတ်ကဲ့သိပါပြီနော်အဲ့တော့ဆောင်းဆောင်းရိုက်ပေးလိမ့်မယ်နော်ဆောင်းဆောင်းရိုက်ပေးလိမ့်မယ်ဆောင်းဆောင်းရိုက်တာမဟုတ်ဘူးဗျတောက်ခိုင်ကတဲ့ရိုက်ရိုက်မှာတိတ်မယ်မစီရဘူးအော်ပါပြီချွေးရိုက်တော့ခိုင်တာလေခမရတော့လှုပ်ရင်ကင်မရာကလှုပ်လို့ပြောရတယ်လေအဲ့ဒါဆောင်းလိုက်တဲ့တိုင်းဖြစ်မှာပေါ့ဟုတ်ကဲ့ဟုတ်ကဲ့တဲ့တဲ့တိုက်ကြည့်လာရိုက်ကျွန်မတို့တင်ပေးပြီလေအတင်ပေးပြီလေတင်ပြီစိတ်ကျေနပ်ပြီလားကျေနပ်ပါပြီကျွန်မတို့အော်ဟုတ်သားပဲရောက်အမီလေးချွေးလိုက်ဟုတ်ပြီအဲဟုတ်ပြီအဲ့ friend ကောင်းနေပြီโอเคညွညွရေးရိုက်လိုက်မယ်နော်โอเคโอเคကဲစမယ်5 4 3 2 1 go ကောင်းတယ်အဲ့ဒါပြည်လာဟုတ်ပြီနောက်တစ်ယောက်ပြီးပြီဟုတ်ပြီလူမဲ့လူမဲ့ဝင်လူမဲ့โอเคဟုတ်ပြီကောင်းနေပြီကောင်းနေပြီလူလာလူလာလူလာနောက်3ယောက်ဝင်မယ်နောက်3ယောက်3ယောက်ဝင်တယ်ခါလဲဝင်ဟာဘာလို့လာလူညာလဲဟာဘာလို့ခါလဲလူလာလေအေးဟုတ်ပြီလူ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 โอเคโอเคဟာဘာလို့လာလူညာနေလာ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 လအော်ကြည့်စမ်းအောင်တရံလောက်တရုပ်လူတွေဆိုတာဒါကြည့်စမ်းတရံလောက်တရုပ်လူတာမဟုတ်ဘူးတရံလောက်တရုပ်လူတာမဟုတ်ဘူးဟိုမှာတကယ်ဖြစ်နေကြတာထင်တယ်တရုပ်ဆောင်ပါပါရှင်ဟာဘယ်ရောက်တရုပ်ဆောင်မှာလဲဟိုမှာသွားနေတယ်ကျွတ်ထွက်ကိုမလားမသိဘူးကြာဟာတကယ်ကြာလိုက်တာဟေးအဲ့ဒီတော့တော့တကယ်ချားတော့ဘယ်ကြောင်ဘယ်ကြောင်ဆွဲကြောင်ဘယ်ကြောင်ဟေးကဲကဲကဲလောက်ကြတဲ့လောက်ကြတဲ့ကဲတော့ကြာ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 တော့ကဲဘာဖြစ်နေကြလဲတော့ကြာတော့ဘာဖြစ်ကြလဲဘာဖြစ်ရမှာလဲသူ့ဘောအတင်းလိုက်လူနေဟဲ့ရိုင်ဒါခိုင်းလောက်တယ်လေငငါ့ကိုယူလာတော့လားမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်သူကလေလေပစ္စည်းလူပါလို့ပြောနေအတင်းမဲ့လူလာလို့လေကဲတော့ကြာတော့ဘာမှမကြချင်တော့ဘူးကဲနမမင်းတို့တွေတခြားနားတော့ရစမ်းမင်းတို့တွေကိုငါပြောမယ်မင်းတို့တွေဒီကိုလာကြတယ်ဆိုတာအမှုပညာသမားတယောက်ဖြစ်ချင်တော့ဒီကိုလာရတာမဟုတ်ဘူးလားဟမ်အမှုပညာအလုပ်ကိုလုပ်ချင်ကြတာမဟုတ်ကြဘူးလားဒီအလောက်လောက်တယ်ဆိုတာတယောက်တည်းကောင်းလို့မရဘူးကွာဒီဟိုပါလာတဲ့လူတွေအကုန်လုံးဘောင်နမတွေလို့သဘောထားနိုင်မှညီမအရင်နေလို့ချစ်ကြမှထွက်လာတဲ့ရဇက်ကလည်းကောင်းမှအမှုပညာသမားတယောက်ဖြစ်ဖို့ဆိုတာလွယ်တယ်မျက်ထင်နေကြလားဟမ်တီးခံရတယ်စ조사ရတယ်စိတ်တက်ကိုမြင့်မြင့်ထားရတယ်အေးတစိုက်ရှိကိုယ့်ရဲ့မာနတွေအတ္တတွေကိုရှည်တန်းတင်မယ်ဆိုရင်မင်းတို့ရဲ့မျက်နာမှာအကုသိုလ်တွေဖုံးလွှမ်းနေလိမ့်မယ်အဲ့လိုအကုသိုလ်ဖုံးလွှမ်းနေတဲ့မျက်နာဆိုတာအကြည့်လည်းမရှိတော့ဘူး
เอจีนะไม่ใช่แต่ญัตนาจัตตยีแลไม่ใช่วุไอ้หลุจัตตยีไม่ใช่แต่ญัตนาဆိုရင်ปยิตัตติยะแลปะสันเปปี้จี้มาမဟုတ်ဘူးအဲ့တော့ငါတခါတည်းပြောမယ်ငါရဲ့ shooting ပေါ်မှာခက်ရန်ဒေါသဖြစ်တာမျိုးငါလုံးဝမလို့ခြင်းဘူးဖြစ်လည်းမဖြစ်ခြင်းဘူးအဲ့လိုဖြစ်တဲ့သူကိုချက်ချင်းရန်ကုန်ကိုပြန်ဖို့မယ်အဲ့တော့မင်းတို့တွေအားလုံးเนาะကိုယ့်အနေကိုစင်ញင်ကြသတိထားကြဒီနေ့ shooting ကိုလည်းတော်ပြီ break မင်းတို့တွေအားလုံးတင်းတင်းမြတ်မြတ်ဖြစ်ပြီဆိုမှဒီ shooting ကိုဆက်ရိုက်မယ်ဒါပဲသမီးတို့တွေကလည်းလေဘာမှမဟုတ်တာလေးနဲ့အချင်းချင်းခုလို့ဖြစ်ကြတော့ဘယ်ကောင်းမှလဲကိုမင်းသူကစိတ်ဆိုးမှဆိုလဲစိုးစရာပဲကဲအခုဖြစ်ခဲ့တဲ့ကိစ္စအားလုံးမေ့ပလိုက်တော့နော်နောက်ကိုဒီလိုမဖြစ်စေရပါဘူးဆိုပြီးကိုမင်းသူကသွားပြီးတောင်းပါလိုက်သွားဆရာကသမီးကိုပြောလို့စိတ်ဆိုးပြေပါ့မလားပြေမှာပေါ့သမီးရဲ့ကိုမင်းသူကသဘောထားပြေသွားတယ်လို့တယောက်ပဲသူသာလူကြီးစိတ်မရှိဘူးဆိုတော့သမီးတို့ဒီလိုတောင်ပြောမနေဘူး။ငါကောင်ချက်ချင်းပြန်လုပ်လိုက်ပါမှာပေါ့။ဟုတ်ပြီလား။ဟုတ်ကဲ့ပါမမ။ဆရာကတောင်းလာတာပါ။ကျမတို့ချောင်းခွဲမှာပဲထိုင်လိုက်တာကောင်းမှန်းတယ်။အဝိုင်းမှာတို့တွေပါရှင်။အော်တယောက်တည်းထိုင်တာပဲ။ခုနကတော့ဆွဲပြီးထိုင်လိုက်လို့ဖြစ်တာ။ဟဲ့လူထိုင်ရလား။ချောင်းကဘာဖြစ်တဲ့ရောဂါကြီးရှိပါ့မလဲ။မဟုတ်ပါဘူး။ကျွန်တော်အဲ့ဒီလိုမျိုးပြောတာမဟုတ်ဘူး။ဟိုအဲ့လိုပြောတာလည်းမဟုတ်ဘူး။ဟိုကျွန်တော်တို့အလုပ်ကလူများနဲ့လုပ်ရတာလေ။အဲ့ခါကျတော့ကျွန်တော်ပြည်သားတွေရဲ့အမြင်မှာပြောစရာဖြစ်တယ်မဟုတ်ဘူး။ဟာသူင်းသူစားရဲ့မဟုတ်တာတော့ပါဘူး။ကျေနပ်ဆိုတော့ခြံကျွန်တော်စားတဲ့လားစီလားဟာလားစားရောနော်ကျွန်တော်တော့ခါပြီးတော့စားနေတာဒီဆိုင်မှာရှိမယ်မလို့ပါဘာစားတယ်လဲနှလုံးသားချူချင်နှလုံးသားချူချင်ဘာလဲဘာနှလုံးသားချူချင်ဒီနှလုံးသားချူချင်အော်ကျွန်တော်တော့နောက်တာပဲလူလုံးသားချူချင်တော့ဘယ်လိုရပါလဲယူရဲ။အဲငါကျမဆက်ကြည့်တယ်ဆိုလို့ရှိရင်ဒီဆိုင်မှာရှိတဲ့အထက်ရပဲ။တကူကိုကြိုက်တာယူပြီးတော့မှာလိုက်ပေါ့နော်။ညီလေးအတရားလာလာပေါင်းလာပေါင်း။ဟာဆက်ကြလေးမှာကြီးလို့နော်။မမေဟမ်အဲ့လိုလုံးလို့ရလား။ဘာဟုတ်လဲ။ဟိုမှာလေတေသားအောင်မကြီးမထိုင်လို့မရှိလို့မမီတို့နဲ့သွားထိုင်နေတဲ့ဟာသူဆရာနဲ့သွားပြီးပျော်ပိတ်ရေလို့။ဟုတ်တယ်။အဲ့လိုသာခွဲခြားခွဲခြားလုပ်ရသေးဆိုသူကလည်းလုံးမှာပေါ့။ဟုတ်ပါ။ချိန်ပါ။ညောင်းတစ်ကဘာလုံးနေကြရတယ်။အဲ့လိုသာလုံးလို့ရကြည်ဆိုငေါ့လေလောက်တက်တာနော်ဟုတ်တယ်မမမေတခုခုတော့လုတ်ပြီနော်တပြင်းနေမဟုတ်ရင်တော့သမီးကအကျင်းနဲ့မှမဟုတ်ဘူးကဲကဲကဲအားလုံးတပြင်းကြီးဖြစ်သွားအောင်မမေစီစဉ်ပေးမယ်ခဏလေးစောင့်နော်သမီးကလည်းကိုယ့်နေရာပို့သွားခိုင်းနော်ပေါ့ပေါ့ရှုမမေတို့ဝိုင်းမှာဘာလို့လာမခိုင်းတာလဲမမေတို့ဝိုင်းမှာလူပြင်းနေရတယ်ဒါဆိုရင်ကိုမင်းတို့ရတယ်မမ်းမီထိုင်လိုက်မယ်။သမီးလေးကမမ်းမီနေရာသွားထိုင်လိုက်နော်။မမ်းမီရတယ်ဒီမှာထိုင်ပြီးသားဖြစ်နေပြီ။ရှုမမ်းမီကသမီးတို့ရဲ့အုပ်ချုပ်သူနော်။မမ်းမီစီစဉ်တာကိုနားထောင်စီခြင်းနဲ့သမီးတို့900ဆိုလုံးရောမမ်းမီကသားတို့ညီမအုပ်ချုပ်ခြင်းနဲ့ရှုကိုကျွန်မမျက်နှာသာပေးတယ်လို့ထင်သွားရင်မကောင်းဘူးလေ။သမီးလေးကနေမှာပါလေ။ဟုတ်။ဒီဘက်ဝမ်းမှာသွားထိုင်လိုက်နော်။ဟုတ်တယ်ရှုမမီပြောတာမှန်တယ်။ဘုဘဝိုင်းမှာသွားထိုင်နေတာအကောင်းဆုံးပဲเนาะသွားထိုင်နေပါသိမ့်ပါပါမမီမမီလာမှာပဲကျော်လည်းအသက်ရှူချောင်းသွားတော့လဲကျွန်တော်လည်းတောက်လျှောက်စိတ်တွေကျဉ်းကျဉ်းနေဘလို့လုံးလုံးလုံးဝမှန်ကိုမသိဘူးမမီလာမှာအဆင်ပြေသွားတာမမီကမောင်လေးကိုကူညီပေးဖို့လိုက်လာတဲ့လူပဲမောင်လေးစိတ်မညစ်အောင်ကူညီခွင့်ရတဲ့အတွက်မမီကအယံဝမ်းသာနေတာအောင်ဖြစ်နိုင်လေမောင်လေးကိုလေအမင်းစိတ်ချမ်းသာအောင်ထားကြလားပြီလားမမေကျွန်တော်ပုံမှန်ထားတဲ့သဘောထားကိုအခုလိုမျိုးပုံမှန်လေးလေးသိရတဲ့အတွက်ကျွန်တော်အယံဝမ်းသာတာပဲမမေကကျွန်တော်ကိုမောင်လေးအရင်တယောက်လိုသဘောထားမယ်ဆိုရင်ကျွန်တော်ဘက်ကလည်းအမြဲတမ်း welcome ပါမ
Mana kan cuti mali, gua gua lo, tiup sana, yang tua jana. Mali, hutau dunia mana jadi dia mula. Kalau tua lo tiup mah puan ni ya. Tidak disini, amen. ตู้ตาตาเนี่ยลงจะเอาเนาะโหเดียวก็ตู้จ้างเปล่าเลยทีนี้งาโลเมียซ้องทูไว้ด้วยแม่ล่ะอะมะลีเมียซ้องทูยังไม่กล้าเลยเมียลงมาเสียสิตู้อ่ะคิมไซปะหอกปะจ้อหอกปะนี่มาตะมี้ตู้งาหยอกเทมาลิโหเนี่ยหยอกกูมามีรู้ว่าจี้ลงไม่อยากซ้องมาหอกปะโหเนี่ยซ้องดูเลยโหยูเนี่ยตินซาลิมะลีตู้ลูกเนี่ยหยอกกูไม่อยู่มาซูลูซูดอกูเมนากัดไปก็อีนี่ตะยะตะมี้นี่คู่จุยอ่ะแกโอปูเลยอะเมียกัดเถอะหอกปะหอกปะหอกปะมามียี คนเนี่ยไม่อยู่เว้ยเนี่ยดิตะมี้ตะวันที่อ่ะเตี่ยวอยู่ใหญ่เลยย่านี่เนี่ยองค์สาวนี่อืมดีใจตายดิชิโอชิเฮ้เกี้ยวมาตุศีรานี่เป็นว่าตีล่ะหึมาจ่อแน่เนาะมาคว้าแน่อะล่ะงาอสินโกอสินโซแล้วก็กวนแน่มานามทิ้งน่ะเลยเพราะจ้าโหเนี่ยก็จ่อเสียขึ้นว่าลัวรอเจ้ายิ่งผิดดูแน่เนี่ยอยู่ตกเนี่ยอ๋อมะลีตะมี้เอ๋ตูลูกหลูมอเรป๊อกสาลีนี่ไม่เปล่าเนี่ยพอมอเรอพวายมะมะมีดิตูรอมะกูมีนาโลโลมะกัด
ตาเลยอะไรเปล่านี่จ้ะอะไรเปล่าจะมาโอ้บ้ามาบ่บ่มะมะมีมะมะมีอ่ะดิอยู่ที่ล่าลงบ่าลงนูกูนูงายกกูยุ้ยแม่ซะมะมะมียุ้ยพี่แล้วยายเล่งเนาะมาตึกก้าวมาเลยเด้อมามีซ่าเนาะเลยอะล่าพันนี่ชินเนาะมาเปล่าอะล่าป่าวตึกไปจี้ถ่าตาเว้ยดาแม่นี่ ตรุเรชิมาတော့မမေလှတယ်ကြောင့်တိတ်ပြီးမပြောပါနဲ့အဲ့တရုတ်တွေအားငယ်သွားမှာဆိုလို့ဟုတ်ကဲ့ပါအားနာတယ်လေသွားသွားအားနာလို့လေအပြူကြီးဦးနာကျူးခန်းနဲ့ကို့အချင်းကြီးကို့မသိတာတမျိုး ကျွန်တော်ရိုက်ချင်တာလေဒီကင်မရာဒီတံခါးပေါ်နေပြီးတော့ဒီနေရာကောင်းမယ်တဲ့ကိုအဲ့စလိုးလေးနဲ့အဲ့အစလေးကိုရိုက်ချင်တာရိုက်ချင်တာဆိုတော့ဒီကင်ရဲ့ဒီဘက်မှာတလုံးရှိမယ်ဟိုဘက်အချမ်းမှာတလုံးရှိမယ်အဲ့ဘက်အလုံးကအခြေလေးရိုက်ချင်တာဆရာမြေပူနေမှာဆိုလို့ခြေစောင်းနေမယ်နော်အေးခြေတို့ခြေစုပဲဆက်ပြောပါမယ်နောက်ပြီးတော့အဲ့မှာရှိတဲ့ဒီကင်မရာဝတ်ဆောက်ကြောင့်ကျွန်တော်လို
တယ်နော်ဒီဟုတ်ပါဟုတ်ပါတတိတော့လည်းလေဟိုပါတင်းဆိုတိတ်မုံတာမိုင်းလိုပဲတော့ဟဲ့ဘာမှစောင်းကြောက်ကြမလို့နော်စောင်းကြောက်အောင်ကင်မရာမန်ကိုစောင်းကြောက်လည်းမဟုတ်ဘူးတက်တက်ပြောနေအာနင်တို့ကလည်းနော်ပြဿနာဖြစ်တာငါ့နာမည်ထည့်မပြောနဲ့လေကဲကဲကဲတော်ကြပါတော့တော်ကြပါတော့ခင်ဗျာမင်းတို့ကပြောထားပြီးသားနော်အလွတ်လုတဲ့နေရာမှာစီစီလုံးလုံးညီညီညွတ်လုံးကြပါလို့မင်းတို့တွေကတခုခုဖြစ်တိုင်းသားအဲ့လိုမျိုးယူစုပြီးတော့ရန်ဆောင်နေကြမယ်ဆိုရင်ငါဘာမှမပြေပဲရန်ကုန်ဒီတိုင်းပြန်သွားမှာကဲတင်းသားမင်းလည်းတော်တော့ကွာမှာလာပြီးစောင်းပေးမယ်နော်ကိုကိုသွားကြတော့သွားစင်သားကနေနားနေပါဆရာဘာမှထားပြီးတော့ပြောင်းမဟုတ်ပါဘူးကဲဘာလဲဖြစ်ဖြစ်ဘာဒီကသူမားတာမင်းမားတာပေါ့သူကမင်းကိုစေတနာနဲ့ထိဆောင်မှုတာနေဘူးလို့အဲ့တော့မင်းကစိတ်လက်မမှာတော့ရဆုလိုက်တော့သူစိတ်မကောင်းဖြစ်သွားတယ်ဟဲ့တော့ချောလိုက်တာသူကကျော်တော့စိတ်ရတာပဲနော်ဟာကျွန်တော်တော့ချုပ်လို့ရှိရင်လည်းတခြားလူတွေကျွန်တော်တမျိုးထင်ကြအောင်မော်ထင်လက်ကူးစက်ကမလိုပါဘူးကွာမင်းအမှန်တိုင်းလောက်တာလေ။ဟဲ့။မင်းနောက်မှာငါရှိတယ်။တော့ချုပ်လိုက်ပါတော့။နော်။ယူရပါ။အကြည့်ပါလား။တမန်တသက်ဆရာချော့တာခံရင်ဟန်ဆောင်စိတ်ကောက်ပြ။ဟုတ်ပါဟုတ်ပါ။လူကောင်ကတော့တရားလေ။ခေါင်းထဲမှာညံညံနဲ့ကတော့အပြည့်။ငါလိုများလူကောင်ကြီးလို့ရလေငါတို့ရဲ့နေစရာတော့ရှိမှာမဟုတ်အ
ele tu ba tu thi mo be ni ang ma ti chin ang saung lai ka ang la min nu ma ta pyo bi yo tu a yang po bi de lo phit ni ya bo ha chin ya le phit tha lai da mho khu lo lai chaw ho wa po yang da la yi ma ba le ma ba le nga ho wa ma da ba hou de ni ngu wa ma da ma da เต็นซ่าเต็นซ่าเสียไม่ก้องผิดตัวล่ะผิดตาบ่เต็นซ่าเสียอย่างเสียนานเนี่ยที่ล่ะซ่อมไปอ่ะอะคุลบ่เปล่าสุดแล้วเสียไปเต็นซ่าเนี่ยมาสิ้นซ่าไปจิ๋งเลยเต็นซ่าเปล่าล่ะมามาเลยเต็นซ่าเนี่ยนี่พี่รอคุณหาเลยพี่รอจ๋าบ่เลยหาเลยพี่รอพะลุมองทอดตาแหละเต็นซ่าเยเต็นซ่าเนี่ยกูเนี่ยนี่ควรพี่รอสิ้นซ่าจิ๋งเลยกูอ่ะที่ชุดเดียวมา ดูดิอารมณ์เนี่ยแหละมาจောက်ตันจะตันหลูบดุบะกูมามาเย็นไม่ใช่แม้เนี่ยเช็ดติปี้ได้ตูดิกูบ่กูเตยอกก็อเมียนซ้อมตัวน่ะမျိုးกูอเพ็ดไม่คันไหนเลยเตยอกกูเมียนน่ะตาปี้เลยโหลตะชาเตยอกก็ทิ้นซ้อมมาโหเลยกูอเมียนไม่คันไหนวุอะล่าจอมโหลตินซ่าโหที่เสร็จไม่ซ้อมเนี่ยโหลกูก็ပြောไล่ตาว่ะแกตินซ่ากูเนี่ยเช็ดติหมูตินซ่าน้าแลปี้ไหนเนี่ยซวย ကဲညညဒီနေ့တော့ကျွန်တော်အဲ့တခြင်းလေးကိုဗျာဒေချာလေးเนาะလှလှပပလေးဖြစ်အောင်ရိုက်ချင်တယ်ဟုတ်အဲ့တခြင်းလေးကိုကျွန်တော်ဖွင့်ပြထားပြီးပဲအဲ့တခြင်းမှာသူ့ရဲ့တိုင်မင်လေးတွေရှိမယ်ပြီးလေးတွေရှိမယ်เนาะအဲ့ဒီအတိုင်းကိုသူတို့တယောက်ချင်းစီကိုကလိုးဇက်ကနေပြီးတော့ပန်လေးတွေသွားခြင်းနဲ့တယောက်ချင်းစီဟုတ်ပြီเนาะဟုတ်အဲ့ဒီကျွန်တော်ဒေချာလေးလှလှပပလေးလိုခြင်းနဲ့เนาะညီမ
ไอ้พี่เลได้มั้ยเนาะหอบีเนาะพี่ล่ะเนี่ยหอบีหอบีเนาะตบบ่มีเนาะไอ้พี่เลได้มั้ยเสร็จแล้วยายไปได้ต่อจ้ะเนาะโอเคโอเคถ้าสมมุติเตชาชูซาปันตานี่ลงจ้ะมั้ยเนาะโอเคแกเลยจ้ะมาได้ได้มั้ยเนาะเตชากูซิปันตานี่ชื่อปิซิเลยแหละจ้ะเนาะเตชาลงจ้ะเนาะครับมาโอเคอาโล ready สามารถเนาะโอ้ยคนเอาตะชะต้องหมดเลยครับจิ ready 5 4 3 2 1 go ไปเจอเนี่ยดิเค้าก็รอเนาะแล้วเข้าเปลี่ยนให้มั้ยเตชาได้ลงไปเปีย
这边上呗。Ready? Five, four, three, two, one, go! Okay, yabi ya, get kau lagi, kau lagi. Okay, dah selesai, no, di sini ada bibi, no. Dah selesai, no, aku di bawah sana yabi. Ni lah jemput yang yabi, hobi lah, no, ni yabi. Oh, kau minta yabi. Nah, soalan kalian itu, kami tuasa kain lagi, mana? Ya, bi, sahaja kami. Kami tuasa. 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 Kami Kami ah, pesen untuk jenol pada segi gaya ni so jenol tu papa dia. Kau nak orang jenol kami ayat tiga uli zara ni ne. Luri alu ni si ma papa ma pior lagi berme. Kami ah jenol ni kulo tu papa bintik kulo tu tipe je ne. Kami ayat sana dia tu tiga ne tembiro. Alu bawa ma tadi ni sesenda um jua apa. Tapi jenol ni kulo tu papa bintik pior ano. Kami harus senarai juga. Minyak juga jauh pelayan tu. Adil. Pakai apa le? Tu pelayan kami harus macam. Kau doye. Tu ali senpiu sepiu ni pungjin ni. Hah? Heh. Ma. Kau doa mah dia susu dia, rasu berau jambi dah. Tu alung tu kuna yang mana suatan ni dah. Tu di zon. Tu ramah tu kuna yang mana yang song ni lah. Kau tu tu sekarang ni kau tu sedia mah makan ni, no? Kutu lusi aja dia lusi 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 apa sih dua lah lusi. Dia mana? Tuan, lumia seni ni, ni macam apa? Luka. Ya. Jadi, kau ni, apa kisah sih? Jadi dia sama macam si dia lah. Siapa si kau cari lah? เดี๋ยวยาเลยเดี๋ยวยืมใครมาสู้อย่างเงี้ยมาไหนไม่ว่าเลยเช่นกูเชื่อในประตูอยู่อ่ะแม่สว่าจะนำมาส่งแค่เดียวจะนำมาส่งแบบไหนก็แล้วไม่เชื่ออย่างเราจะน้อยจะเอาเงี้ยจะดีรู้เรื่องมาอันนี้เป็นอะไรที่ดีเป็นเราสิเดี๋ยวสว่าปัญหามันในใจกูไปบ่ไหมถ้าสู้ยังรู้อยู่ใช่ไหมกูส่งแค่เป็นแม่ตัวประตูเลยอ่าอันตรายก็ ไปดิไปดูใครดิโอ้ยเขาใจดีนี่ใครกันฮะโอ้ยลูกค้าลูกค้าอีกบ้านที่ถ้าได้เชื่อเราอ๋อฮะเอ็มบีโกยูเมียจะดูคุชิโร่ช่วยมาพี่ไม่ได้ยังไม่ยังมีโอ้โหเดี๋ยวเราลดลงมาเว้ยลูกค้าเว้ยไปเดียวเลยเอามาบอกแกไม่ได้ยังไม่มาบอกไม่มาเลยที่มองยังไงเอาเทมายาดีอะไรตรงนั้นเอ้าเด็ก เดี๋ยวดีอะไรดูไหมอ้าวสุดเดี๋ยวดีไปยังมาไหนเนี่ยพอเดี๋ยวเราช่วยมาดูงาบากอมุลูรู้กูอีน้อพามาลามชูมนี่เนี่ยเดี๋ยวดีอะไรลงทีวีตา
ကိုကြီးကဒီမော်ရွေးရဲမှာအဓိကရေးပါလို့ဆိုတမင်တကာကင်မရာမဟန်ဆောင်ရလာလစ်လာနေရတယ်အဲ့ဘူးပြောတာလေဘူးပြောပြောပေါ့ဒါပဲနော်ကိုကြီးရွေးမယ်ဆိုရင်ယက်ဒီကိုပဲရွေးရမယ်မဟုတ်လို့တန်ရုံးစင်လုံးဝမထားတော့ကိုကြီးရွေးယက်ဒီကဘယ်တော့တန်ရုံးစင်ရှိတာလဲခုနာပဲခုနာမှာဟုတ်တယ်အေးနော်နေတော့တန်ရုံးစင်ရှိနေနေတော့ဒီရှုတင်ပါမှာဘာကောင်းမှမဟုတ်ဘူးအေးနေတော့ကိုရွေးမှာကမင်းသူရမ်းနဲ့ဩစတြေးလျဘုတ်ဘုတ်ကရွေးမှာဒါဆိုဥလိုက်ရမရွေးဘောဟောငါဘာကောင်းမှမဟုတ်ပါဘူးဆိုပါပဲဘယ်ကောင်းမှမလို့ချုံနေမှသွားလည်းမသိဘူးခင်ဗျားစုနော်ကဲစုကွာဘုဆိုပြကပြဘွားဆက်တိုင်းမျက်လုံးဆောင်ဒီဘွားကဆောင်တော့ဘွားငါဆောင်အောင်ပါလားဘာပြောမဟုတ်ဘူးဆိုချိန်ရမှာဘောငါတိတ်နေကဲဆောင်ပြီးရောဥလိုက်ရဒီညဆိုင်ပါတယောစမှမရှိရောသွားကဲဆောင်ဒီလားလေကြည်ဘာဖြစ်သွားသေးလဲကိုမဲအောင်လမ်းကြည့်လိုက်တော့ဒလိလိုက်လို့ဖြစ်ပြီးချီောက်လဲကြပါဩကဲဒုက္ခပါပဲအဲ့ဒါမတ်တားကြည့်ပါအောင်ထပ်လုပ်လိုက်ဟာဒီရနာကိုမဲကဘယ်လိုများထိွားလာမသိဘူးဩဖြစ်သနာပဲကဲအဲ့ဆိုလို့ရှိရင်ဟိုကျွန်တော်ထုတ်ပေးမယ်လေနော်ကျွန်တော်နည်းနည်းလေးအားပြပြီးတော့မတ်တားကြည့်လိုက်နော်တာနည်းနည်းလေးရှောက်ကြည့်လိုက်နော်ပြီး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 ပြီ
ကျွန်တော်ကပြီးတော့လဲသွားတာအဲ့ဒါအရန်နာနေလို့တဲ့မိတန်းကြီးစီးလေးသွားယူရစမ်းပါအာအစီရိုက်ခဲ့စီဒီအဲ့ဒါဆိုလို့ရှင်အခန်းထဲမှာပဲသွားပြီးတော့နားနေလိုက်တော့လေဒီထက်ပို့ပြီးတော့ဆိုးလာတယ်ဆိုလို့ရှင်အေးကံ ဟဲ့ဒုက္ခပါပဲရှက်စီရည်ဟုတ်အဲ့ဒါဆိုနင်းနဲ့ဆရာနဲ့ကဘာလို့လူတွေပေါ့ဟလာနင်းတို့ထင်နေလို့ထင်တာနဲ့လေငါကတော့မပြောပြနိုင်ဟမ်မပြောပြလို့မရဘူးလေငါတို့လည်းတိတ်တဲ့နာပေါ့နင်းနဲ့ဆရာနဲ့ကဇလန်းနေဖြစ်နေရဲ့ဆိုဒီကြောင်ကြောင်ရိုက်တဲ့ကိစ္စမှာငါတို့တွေရွေးခံကိုရာခိုင်နှုန်းနဲ့သွားပြီလေဟုတ်တယ်လေဆရာကသူ့ချက်သူပဲသူရွေးရမှာပေါ့ငါတို့ကအယူလောက်ခံပြီး
Hey, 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 hey
ตุ๊บเปียวซุซองงาเรอกองละเล็กช่อบยันโลเปียนโลละเพ็ดนี่บาดีตะเกยซอกมะเมอุเตยเป้มาเพ็ดนี่ล่ะงารุมะเมอจูตั๊ดตายอ่ะอีตั๊ดมะล่ะนี่ซ้ําหมองจิดิเมี้ยเมี้ยน่ะงาเป้ตะมี้ซาดิเพ็ดนี่ตะโลโลบาละโลตะชาตูเรอกองโลช่อบิ๊อเปียวเนี่ยซัวแม่เมเปียวๆมางาตี้อ่ะเลยเมี้ยน่ะงาเนี่ยบามาบ่ฮู้ซัวเมี้ยนแลตี้เลยงาแลตี้เลยเอ้ เมย์พาพี่โลงาโอ้ตึกขาจ้าอ๋ออะหนูดิช่องเปียวเลยสรว่างาเมย์บ่เบ้ดอกอีถ้าใบแม้เมย์คลีตะหยอดนี่เนี่ยดิโลบ่มาบ่ได้อาจารย์ตะคู่โอ้เพียงหยอดเทมาพี่หยอดปုံยิ่งเฉ็ดพี่รอเปียวดาดาน้าซ้อเฉ็ดขึ้นมาสิเมย์โหงาเปียวท้าพี่ตางาดีมาลาพี่รอเอาลุกล่ะเลุกตางาเอ้อลุกกูอนอกเสร็จขึ้นมาบะโลลุมุยเกษะမျိုးโหมางาคว่ไม่ลุกနိုင်กูตีละตีบะคันနိုင်กูเอ้ไอ้รอ ชื่อเสร็จพี่รอเมย์อลุกกูยูยูตะตะลุกผู้เป็นเส้นซ่ามาถ้าน้องซ้อมเฉิดขึ้นมาสิกูเมนตัวซื้อซื้อซื้อเสียอะไรเนี่ยตุ๊เสียนาเมย์อ่ะสอบ้าเลยขึ้นมาแล้วตัวเมนูเรียว เดี๋ยวเนี่ยเดี๋ยวยูจะตัดสินใจนานอยู่เลยลูกจ๋าคุณหลุดตู้กูร้องหลอกไปอต้องชะขึ้นอยู่ในใจคุณได้ไปแจ้งตามเลยเดี๋ยวมามีมาเลยมานานแล้วมันไม่มีไม่เป็นใจตู้ก็ช่างอย่าไปมั้ยถ้าเกิดมีมาหน่อยก็ตัวได้ขึ้นอยู่ในมามีอย่าชะดาลูกมามี แต่มีที่มาสับปีนี้จริงๆมีเย็นสายหน่อยเนาะมีเปลี่ยนใช่ไหมแกมาอยู่ไหนเป็นอะไรเส้นก้าวเพี้ยนมาแล้วเนี่ยจริงๆเนี่ยสันนิษฐานว่าเนี่ยเปลี่ยนไม่ใจมันไม่คุณนึกถึงเราที่จะอะไรเนาะคุณเอาข้าวเนี่ยเปลี่ยนมาอีสิงห์แล้วนะ ตัวเปลี่ยนตัวอะไรดูสิอ่ะมะเลยยีดีบ่ดิมาซาลิผัดจิบ่ฮะครับอ้าวโน้ตเสร็จแค่บาเลยจม้าเปลี่ยนตัวบาพี่บะดูมามาตีอ๋อตึกๆนี่เปลี่ยนตัวหมี่ล่ะขึ้นหลบบายีดีฮ่าเจตนาเว้ยเปียเจตนาเล่ามะนี่เนี่ยเนาะตูลิเปลี่ยนตัวล่ะกูมิ้นจ๋องเบ้เนี่ยกูมิ้นอ่ะมะนี่อ่ะตู้ตั้วสู่ล่ะโหมามีซ่าเองจนเราอ่ะสู่ล่ะบ่ป่าวพิษเส้นพิษได้ตาอ๋อหน้าเหลี่ยงชิ้นป่ะล่ะบา เซมชูเนี่ยนะเซมแม่ไม่จีบวันน่ะဆိုတော့သူတမီးတော့အားလုံးကိုရှက်ပြီးတော့ပြန်သွားရတယ်တူပါတယ်ဆရာရေဟုတ်ပြန်သွားရပြန်တာမရှိဘူးအခုရည်မရှိတော့ကိုကြီးကကျွန်တော်ဘာဆက်လို့မှာအော်ဒါလွယ်ပါတယ်ဟိုသူ့နေရာမှာမမေဝင်ရိုက်ပြင်ဖြစ်တယ်မလားမမေပြောရဲလိုက်တာပြောရဲလိုက်တာဆိုတော့ဘာပြောတာလဲမမေဆက်မမေကမဖြစ်နိုင်ဘူးလို့ပြောလိုက်တာလားမဟုတ်လေဟို มัมเมียกุกุกุยงจิมุอี้วาสิเดะลูกเปียวเยไล่ดาชิมุนาเอ้ยมัมเมียโหมี่อ่ะบาเจอหลุเลยไม่เปียวเยบ่าวมี่จอกจ๊ะแค่มัมเมียโหมัมเมียตรุเรอารมณ์เนี่ยอุชุตุซะรอดิตรุเนี่ยอดุดุหวนมีติยอส่องเนี่ยซะโลชินแลไม่ก้าวบ่าวพี่รอคอมมูนิอ่ะพ้อเผ่โหดินหน้าเดติยอส่องซิ้นมาแลโหแม่มีนำแมมาบ่าวเลยโหย่าเดปะตะนาไม่ชิวจรจันเนี่ยเลี้ยงเนี่ยไปเสร็จย่ายไล่มั้ยเนาะอ่ะสรแล้วปี้ดาบาเวโหมัมเมียโห มองเล่นแค่แค่ขึ้นนี่มาซะโลเซนาเนี่ยวงกุญญีไปจนแล้วตัวเนี่ยเปล่าไล่ตาบาหอบบาเลยมัมมี่อ่ะเซนเราจะลีเล่ลีซ่าบาตําปูเล่ถ่าบาโอเคเออตรุนี่ชื่อเยซูเนี่ยไปเสร็จไปแล้วย้ายไล่จ่ายเอาเนาะโอเคมัมมี่ซ่าโหตรุก็ขอพี่ก่อนเลยไปแคทตัดชิ้นเล่ไปลงไปเลยป่ะเนาะโอเคครับมัมมี่ตัวมาละมัมมี่ขนาดนี้แกวะเนาะอ๋อครับล่ะมาจ้ะตําปูเล่ก่อนนะครับ
မင်းဟိုအခုဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မမ်းမေဘက်ကဘယ်လိုသဘောထားလဲဘယ်လိုအမြင်မျိုးရှိလဲဟိုဆူလို့ရပါဗျာကျွန်တော်အပေါ်မှာအပြစ်တင်ရင်တာမျိုးများရှိလားလို့မရှိပါဘူးမောင်လေးသူမကောင်းတဲ့စိတ်မွေးမိလို့သူ့နဲ့သူရှက်ပြီးပြန်သွားတာပဲဥစားမင်းပြောတာမပါပါဘူးမောင်လေးပြီးတော့ရှူတင်ကိုဆက်ရိုက်မယ်ဆိုတဲ့မောင်လေးရဲ့ဆုံးဖြတ်ချက်ကလည်းမှန်ပါတယ်ဒီလေးယောက်ကလည်းလာလာရှိတာပဲဥစားဒီလေးယောက်တည်းကတယောက်ယောက်ကိုရွေးလို့ဖြစ်နိုင်တယ်မလားဖြစ်နိုင်ပါတယ်မမေသူတို့လေးယောက်လည်းအရေးချင်းရှိကြပါတယ်ဟိုမမေရဲ့သဘောရဆိုရင်ရောဒီလေးယောက်ထဲကဘသူ့ကိုအဖြစ်သင့်ဆုံးလို့မြင်လဲမမေသဘောကတော့သင်္ဆာလေးကလာလာရှိမှတင်တယ်နော်ဟာဟာတင်းသားကိုဒီဘွားကြီးကအရွေးတင်ဆုံးလူလို့ထင်နေဟဲ့လားဟာတိုင်းအဲ့ဒီဘွားကြီးသွားပြီးရံသူလား तू ဘလောက်ပဲမျက်လုံးတက်တက် तू အမြင်စောင့်နေပြီလို့ငါထင်တယ်ဟာဒါဆိုလို့ရှင်ခမရတော့မျက်လုံးစောင့်ပေမဲ့အမြင်တက်တယ်ပေါ့ကဲပြောစမ်းပါဦးခမရသာဆိုရင်ဘသူ့ရွှေငါကတော့ဆုထွက်မှဆုထွက်ပဲကွာအဲ့ဒီမှာဆုထွက်အရန်မောင်းอ่ะအယံကိုမိုက်တော့မျက်နှာလေးရတဲ့အယံကိုဆွဖြစ်တယ်ကွာအဲ့ဒီမှာသူကတော့ဆွဲဆောင်မှုအရှိဆုံးပဲဟာဒါတော့ဗျာခမရအဲ့တူလေးဘက်ကပါနေတာဟုတ်ဗျကဲခမရပြောသလိုသာနော်အယံမောင်းကောင်းတဲ့လူကိုရွေးကြကြည့်ဆိုလို့ရှင်တန်တာဘူးကခမရရဲ့ဆုထက်တဲ့ပို့ပြီးတော့အယံမောင်းကောင်းတာဗောဗျပြီးတော့ဘော်ဒီကိုလည်းကြည့်လိုက်အောင် international body ခမရသူ့ကိုပဲရွေးရမှာဗောနာသူကမိမကကြီးတော့လက်ဖောင်းအောင်ကွာငါဘက်ကကြည့်ရင်လက်ဖမိုးကွာတယောက်နဲ့တယောက်အမြင်ချင်းမတူဘူးနော်အေးမနက်ကအဖွားကြီးဝင်ရှုပ်လို့သူကဒီနေ့ကငါနေကွာငါအမျိုးတွေအများကြီးပဲအေးရက်ဒီပြန်သွားပြီဆိုကြရေရရက်ဒီနေမှာငါအမျိုးတွေတယောက်နဲ့ခေါ်ထည့်လို့ရငါပြောချင်ကိုမရလိုက်ဘူးနေစမ်းမအောင်ဒီနေမှာခမရအမျိုးတွေကရှိရပြန်ပြီလားဟာရှိရပါဘောကွာဟဲ့ငါဖေကအဝေးပြေးကားမောင်းတဲ့ driver ဟာခမရလည်းဘာမှမဆိုင်ဘူးဗျာခမရဖေကားမောင်းတဲ့အဝေးပြေးကားသမားဖြစ်တာနဲ့ပဲဒီမှာခမရအမျိုးတွေရှိရနေဘာပတ်သက်လို့လဲဟာဆိုင်တော့ဘောကွာအဝေးပြေးကားမောင်းဒရိုင်ဘာအားလုံးကသူတို့အကြောင်းသူတို့သိပြီလားကဲလုံးမနေနဲ့နော်ဒီနေမှာခမရဲ့အမျိုးတွေရှိနေရဆိုလို့ရှိရင်လေတရားမှအကောင်းရှိမှာမဟုတ်ဘူးနော်အကုန်လုံးကဂျိုဂျိုနွေရက်ပဲဒီပဲဖြစ်နေပါခမရဘာမှမပြောနဲ့တော့နော်အခုဆက်ရိုက်မယ်လာခုချင်းလိုက်ခဲ့တော့ထုတ်တက်ကိုအပေါ်ရောက်ပို့ပေးပါဘာအောင်ရောက်ပို့ပေးတာလဲညညရဲ့ညွတ်စကားကလည်းအရင်မရှိအဖျားမရှိဘူးဒီလိုလေးဆုတဲ့ဟုတ်သူတို့ရွေးတဲ့ဒီမှာကြံခဲ့တဲ့လေးရောက်တာမှာဆုတဲ့အတော်ဆုံးလို့သူ့ကိုတွန်းခဲ့တယ်ဆုတဲ့ကြောက်ပါပါနော်ကြောက်တော့များတွန်းပါများနေတယ်အဲ့တော့သူ့စိတ်ထဲကဆုတဲ့ကိုရွေးရအောင်အခုတွန်းပေးခဲ့တယ်ဆုတဲ့အခုတောင်းဝန်ကြီးတယ်နော်ခြေမကြီးဆိုတာစောင့်ကြည့်အောင်ပါဗောညွတ်ရဲ့ဆုတဲ့စောင့်ကြည့်မနေပါနဲ့တော့စောင့်ညော်ရတယ်ဆိုတဲ့အားကြီးကခန်းစားလို့မရပါဘူးညော်တလင်းလင်းနဲ့စောင့်ညော်နေခါဘူးရင်းနှီးမှခန်းစားနေဟုတ်ဆုတဲ့အကိုချစ်တယ်ဆိုတဲ့အဖြေလေးပြပါလားနော်ရှင်ရှင်ဘာပြောလိုက်တယ်ချစ်တယ်လို့အဖြေလေးပြခိုင်းတာရှင်ရုပ်ရှင်ရနေဒီလိုစကားမျိုးပြောရတယ်နော်အေးနောက်တစ်ခါရှင်ဒီလိုစကားမျိုးပြောလို့ရှင်လေရှင်ပါနဲ့ကျမလက်ဝါးနဲ့မိပြီးသားမှဟာမနေဘာဖြစ်နေရလဲဟမ်ဘာစားနေရလဲမဆန်ရယ်ဘရာဇီယာပျောက်သွားဘာတွေလျှောက်ပြောနေတာလဲကိုမခန်းစားကြတယ်ပြင်းနေတာကိုနိဗ္ဗာန်ဝင်ပြောနေတာလဲညို့ရယ်ညို့ရယ်ဘာမှလည်းမသိသူကညို့ကိုကိုချင်းစာလာလို့ပြောတာဘာဖြစ်နေလဲညို့ဘာဖြစ်နေလဲကျောကောင်မနင်စစ်စားကြည့်စားဘာဖြစ်လို့လဲလို့ဟာကောင်မလေးကချစ်တယ်လို့ပြောနိုင်မိတယ်ကွာဟုတ်ကောင်မလေးကအေးအဲ့ဒါမဖြစ်လေငါချစ်တယ်လို့ပြောငါဘာပြန်ပြောလို့ထင်လဲဘာပြောလဲရှင်းရုပ်ရှင်းယူလေပြန်ကြည့်အောင်လေမှန်နေမှာပြန်ကြည့်ခိုင်းနေတယ်အဲ့တော့လည်းမလို့ပြောမလားဟုတ်တယ်ဟုတ်တယ်
ဟုတ်တော့တယ်ရှိ ਉ ရှိ ਉ မနေ့ပြန်ကြည့်ပြီးမှသူ့ကိုချစ်တယ်လို့ပြောမှရမှာဗောကိုကြီးကလည်းဘာမှမလုပ်နိုင်အောင်ငါကဘာဖြစ်နေလို့လဲဆောင်းနေတယ်လေပြီးတော့ဟိုဒီလိုကြီးဟိုတိတ်ကလေးအုတ်တူဖြစ်နေလားဘလို့လို့ဘာပြုတ်မလဲသူတို့ကဘလို့စိတ်ဝင်စားမှာစိတ်ဝင်စားရင်လေတို့ကလားစိတ်ဝင်စားမှာကိုကြီးတို့ကစိတ်ဝင်စားနေတာကြားလာပြီမင်းကငါ့ကိုစိတ်ဝင်စားတယ်အမေမနေ့အေးအေးမင်းမင်းနဲ့ဘာဆိုင်လို့လဲ။မင်းကမင်းဆောင်မလား။မင်းကလေးရဲ့နေပုံထိုင်ပုံအတူယူကြလို့နာကြည့်တော့ပေါ့။မင်းအပေါ်ကြီးပြောမနေနဲ့နော်။နိုးလာလို့ရှိရင်အကုန်လုံးပြဿနာကြီးကြီးကုန်လိမ့်မယ်။လာငါနဲ့လိုက်ခဲ့။ကိုမင်းနဲ့လိုက်ရမှာ။လိုက်အောင်မှာ။လိုက်အောင်မှာ။မင်းကဘယ်လိုလိုက်မှာ။ကိုမင်းပဲလိုက်ခဲ့ဆိုကိုမင်းခန်းထဲကိုလိုက်ခဲ့မှာပေါ့။အောင်မှာမင်းကငါ့ခန်းထဲကိုခေါ်နေမှာမဟုတ်ဘူး။မင်းခန်းထဲကိုပြန်ဖို့မင်းမပြောနေရ။လာလိုက်ခဲ့လာ။ဘာဖြစ်ရမှာလဲခင်ဗျားတပည့်လေကောင်မလေးရဲ့အိမ်ကြီးကခေါင်းသွားပြီးတော့ချောင်းကြည့်နေတယ်အဲ့ဒါကြောက်ခေါ်လာတာကိုလူကို never ကြည့်ပြီးတော့ပြောထားအောင်နော်တင်းမနင်ယောက်ျားစိတ်ပေါက်နေလားဟင်နင်ယောက်ျားစိတ်ပေါက်နေငါလက်တင်မခံဘူးတော့နင်ကိုပြန်လွတ်ပါနင်နဲ့ငါနဲ့တကယ်နဲ့အတူတူနေရလေနင်နဲ့ငါအဖြစ်မခံနိုင်ဘူးနော်အိုးမမင်းကလေမင်းကမိန်မစိတ်ပါကိုမင်းပြောတော့လေကောင်မလေးကိုချောင်းစားမဟုတ်ဘူးတကယ်ချောင်းတာလीကိုမင်းတပည့်ဖိုးပိန်ဟင်ဟိုတစ်ခေါက်ဖိုးပိန်လာချောင်းတာကိုမိရမိထားလို့ဒီတစ်ခေါက်များမိမလားလို့လာကြည့်နေလीမင်းကလေးတွေအိတ်တော်ကြည့်မိတော့ဗောကိုမင်းကိုမင်းကြားလဲနော်ကိုမင်းတပည့်ချောင်းတာတဲ့အဲ့ကိုမင်းတပည့်ကိုမင်းကြည့်ထိန်အောင်ဟင်ပြောမဖိုးပိန်ချောင်းတော့တကယ်လားတကယ်ပါဆိုမိရမဟုတ်တာမပြောတတ်ဘူးဟာဒီကောင်ဖိုးပိန်ကွာတော်တော်မိုက်ရိုင်းနေကောငါသိခါတော့ဒီကောင်မထောက်ဘူးနေ ਉ အဲ့ရတဲ့ကနေနှိုးပြီးတော့ဆွဲထိုးပြုံမယ်ကိုမင်းရမ်းတော့မထိုးနဲ့တော့သူချောင်းနေဆိုတာလေမီးကောင်းဖို့ပါဟာဘာတွေလဲဗျာခင်ဗျားတို့လည်းဘာတွေပြောနေကြတာလဲအကုန်လုံးရှုပ်ချက်ကိုခတ်နေရဗျာဘာတွေမှန်းကိုမသိတော့ဘူးမမီဆက်ခင်ဗျားကဘာဖြစ်နေလဲအနှွေးတွေတော့လက်အိပ်ပြီးတော့စွန့်လို့ခင်ဗျားလည်းဗျာတော်ကြီးအေးရလည်းမဟုတ်ပဲနဲ့အဲ့ဒါ
လေဟိုဟိုမမီဆန်းကလေအသက်ကနည်းနည်းကြီးလာတဲ့ခါကျတော့မီးရချမ်းထားနေမီးရချမ်းထားလို့ခမရကလည်းမီးရချမ်းထားအောင်ခမရမိမမမဟုတ်တာမိမလည်းမဟုတ်ဘူးလေဒါပေမဲ့ဟိုအယုံမနင်လူတာနဲ့ငါဟာလေအကုန်ပေါက်ကုန်လို့မှသိလားဘာဒီမှမသိဘူးလာခဲ့မင်းညပြောငါတို့လေယောင်ရဲ့ဒီဇိုင်းတွေကိုမတိမ်မင်းဖြစ်အောင်မင်းတို့ချင်းညှိဝဲကြစို့နင်တို့ရေသွားမညီတာကြအောင်လားပြောတာပဲသူကငါတို့ထပ်ပို့ပြီးတော့မှအပေါ်ချင်းလို့အဲ့လိုပွက်လာဖြစ်မှာဟုတ်ဟုတ်ဟုတ်ဟိုဘယ်ဟိုဘာကြီးပွက်လာတယ်အဲ့ဒါကိုမလုပ်ပြအောင်မလုပ်ပြအောင်မလုပ်ပြတော့ဘူးလားသူကစီမုန်းနေတာပြောတာမဖြစ်လားဟုတ်ကဲ့တော့ဟောတယောက်မှရောင်းအောင်ပွက်နေပြီပြောမနေပါနဲ့သမီးတို့ရဲ့ရံများတယ်မပြောနဲ့တော့မပြောလို့မဖြစ်ပြောတော့ဟဲ့ဟေးတော့စစ်တမင်းအဲ့လိုဝတ်လာမယ်ဆိုလဲကြိုပြောလေတို့ကလည်းအဲ့လိုဝတ်မှာပေါ့ညတော့တော့တို့ရဲ့အဝတ်စားညတော့မင်းမတို့ရဲ့လိုဝတ်လာမယ်ဆိုပြီးတော့ဘာဖြစ်လဲခွန်ရှိလို့ကိုဝတ်လာတာပဲအမမေမနာလို့ဖြစ်ကြမလို့ပါဘူး။အဲ့လိုပြောချင်ဆိုတို့ကမိထက်ဆဲသားတာဝတ်လို့ရနားလေလား။မနာလို့ဖြစ်လို့ပြောနေရမှာမဟုတ်ဘူး။တို့တွေအားလုံးဟာမိုနီညီဖို့အတွက်ပြောနေတာ။မင်းဘာမှပြောချင်မလို့ပါဘူး။ပြောချင်ဆရာပြောလိမ့်မယ်။မင်းမှဒီလိုပြောပိုင်권လည်းမရှိဘူး။သဘောပေါက်လား။ဟေး။ဘာဖြစ်လဲဆရာ။ဘာဖြစ်ရမှာလဲဆရာရဲ့။သူ့ဝတ်ထားတဲ့ဒီဇိုင်းကတင်စားလို့တောင်းအောင်လုပ်နေမတူလို့ပြောနေရအောင်။သူကလက်ပခံကိုဖြစ်နေတာ။ဆရာကိုယ်တိုင်လာပြောရင်တော့စုထက်ကလက်ထားမှာပေါ့။အဲ့ဒီကဘာဆိုင်လို့လာဝယ်ပြောနေတာ။အဲ့လိုတော့မပြောနဲ့လေစုထက်ရဲ့။တင်စားအားလုံးစင်လို့ဝစ်စီကျွန်တော်ပြောတယ်ဆိုတာမမမသိတယ်။ဒီတချို့ကိစ္စတွေမှာကြတော့အချင်းချင်းအကြံပေးတာကိုလည်းလက်ခံတယ်လက်ခံရတယ်။တင်စားပြောတာမှန်ပါတယ်ဆုထက်ရဲ့။ဟုတ်တယ်ဆုထက်။မင်းရညကလေးကဒီနေ့မနေ့ရှူတင်စလို့ရှင်အားလုံးအယောင်နဲ့စင်လို့ဖြစ်ချင်တယ်ဆိုတာကြိုးပြောထားပြီးသား။အခုဆုထက်တယောက်ထဲကဒီဇိုင်းကြီးကကွဲထွက်နေတဲ့အခါကျတော့ကိုယ်ရိုက်ပြချင်တဲ့စီလို့ညီညွတ်တဲ့အတိတ်ပဲမပေါ်တော့ဘူးဖြစ်နေတယ်။ဒီကိစ္စမှာဆုထက်မှားတယ်။တော့အများနဲ့အဲ့လိုမျိုးပဲလုပ်လို့မရဘူးဆိုတော့စီစီလုံးလုံးညီညီညွတ်နဲ့လုံးမရမှာကဲမင်းအဝဆာကိုသွားပြန်နေလိုက်နော်မင်းအဝဆာလဲပြီးမှပဲဆက်ရိုက်မယ်ဟုတ်ပါပြီဟုတ်ပါပြီစုထက်သဘောပေါက်ပါပြီစုထက်တယောက်တည်းမှားပြီးတော့ကျန်တဲ့သူတွေအားလုံးမှန်နေရဆိုရင်လည်းပြီးတာပါပဲစုထက်မှာပါပဲလေဒီကြောင်ညာကိုသူတို့သုံးနဲ့ဆက်ရိုက်လို့ရတာပဲဆက်ရိုက်လိုက်ပေါ့စုထက်ဟွဒီကောင်မလေးရတာလေနေပါကျတော့ကမင်းတို့ရရဲ့ตุ้มมาบาไปย้ายลูกย่าได้มั้ยล่ะย้ายเลยป่ะแล้วจ้าเฉยนี่จ้ากองมั้ยฮะไม่รวยบาล่ะกว่าแกๆๆๆอ้าวแล้วน้องมาเตียวชิ้นนี่ไปซะพี่ย้ายมั้ยล่ะตันนาบุอะยังต้องใส่มั้ยစစ်စုပ်ပြီးထွက်သွားတာပြန်မလာတော့ဘူးလေစိတ်ကောက်ပြီးခန်းအောင်နာနေမှာပေါ့စာနေငါတော်ကြီးပါဟုတ်ပဲရတော့ဘောစားဘောစားဆွတ်တယ်ကိုအမြန်လာကလေးတို့ဒီမှာကလုံးထမင်းစားကြတော့မယ်လို့ထမင်းစားပြန်တယ်တောက်လျှောက်ရရမှာဓာချင်ရှိပါမဟုတ်ဘူးနော်ညခွေးပြီးမြန်ပြလာကြတော့ဟုတ်ပါတယ်ဒါကဘုကူကတော့တွေ့တယ်။ဒါကတော့မှဗီဇာလေးနဲ့တူလို့ကျွန်တော်ယူလာတယ်။ကျမဆက်ပြီးရဲကျင်သေးမရှိလို့ရန်ကုန်ကိုပြန်သွားတော့ဟာအားရလေကွာ။ရန်ကုန်ကတော့ကျွန်တော်အားလုံးဘောင်းကန်ကိုခေါ်ခဲ့ရတယ်။အခုဒီုံနဲ့ရောက်ဖို့သဘောနဲ့ကိုတရားသိချက်ပြန်နေတာ။
ဘာလဲတော့မသိတော့ကဲကျန်တဲ့တော့ရွယ်ငါတခါတည်းမင်းဟာမယ်မင်းတို့အထက်မှာရောနောက်ထပ်ပြောင်းနေတဲ့လူရှိသေးလားရှိရဆိုတဲ့ပြောတော့အားလုံးပြောင်းနေလဲရတယ်သူတမဖြစ်ပြီငါတခါတည်းပြောင်းမယ်ပြဿနာမရှိဘူးကျွန်တော်ကိုစကြည့်ကြအောင်ဆုံးနေချက်ချက်ပါဟေးအဲ့ဒါဆိုရင်လည်းပြီးရောနောက်တစ်ခါကိုယ့်သဘောနဲ့ကိုယ်ပြန်နေဆိုတော့ငါထပ်ပြီးမကြားကြတော့ဘူးမမေမမေရလေလေသူတို့အရင်ထက်ပိုပြီးပြေးဆိုင်ပြပါတယ်နော်စစ်ချက်ပါကုန်းလုံးတို့ဒီချိန်ရစားပြီးသူတို့300ကျော်ကိုကြည့်ရင်းနေနေရောများလားဒီကဲချက်ချက်ပြပါဖြစ်လို့ရတယ်ဟောပြတ်မလားမင်းတို့မြတ်မဖြစ်ပြတ်လာလေဦးလေးမရှိမှလို့ဟာလူလည်းစိတ်မပေါ့ဘာရင်မှာတခါကြီးတင်ဟံပြောတော့ဦးပေါ့မပြောလဲတင်လိုက်ရာဟမ်နေဟမ်နေဟင်ရှာရှိတာဦးမပြောခံတော့နည်းသေးတယ်ဟင်ဟောနင့်ပါစာပိတ်ထားတာနင့်ဟောငါရေးတဲ့တခါတွန်းချပြီနော်နောက်တခါတွန်းချခံနေလို့လားဟမ်ကြည့်တော့ဘာလို့တော့မှာလို့စုထမှာမရှိဘူးဟာတဲခွဲတော့ဩခမရလည်းအေးတယ်ပါဗျာဒါမှကိုတို့ညခမရအတဲခွဲရဲဆိုလို့ရှိရင်လေပလတ်စတာနဲ့သာပြန်ကတ်လိုက်တော့เนาะတော်တော့ကတော့ကိုလုံးဆရာရှိတဲ့အလုပ်ကိုမပြီးပြအောင်ဆက်ပြီးလုပ်ပါမှာပဲလုံးမနေစမ်းပါနဲ့ကြာခမရအကြောင်းကိုကျွန်တော်သိပါတယ်ခမရကလေဟိုကြက်တူးတမပြင်းနေရလို့မျိုးဒီတချင်းမရရင်ဟိုတချင်းဇွဲမလျှော့ပါဘူးဆိုတဲ့လူမျိုးကျွန်တော်သိတယ်လုံးမနေနဲ့မင်းတို့ရမင်းကလေမခံစားတတ်တဲ့ကြောက်ခဲနှလုံးသားနဲ့လူဆိုတော့မင်းပြောမှရှိတာပေါ့ကွာမင်းတို့မမြောက်မှာပြောပြအောင်စုထက်တဲ့ယတိထွက်သွားတဲ့ကိစ္စဟိုမိမကြီးရဆက်နေပဲဖြစ်ရမယ်ဘယ်မိမကြီးလဲမမမင်းလေကွာခမရသူ့ကိုဘာဖြစ်လို့အဲ့လိုမျိုးထင်ရတာလဲဟာမင်းတို့ရရေဟိုတင်းကရိုက်တော့ဟာ तू ကဘာမှမဆိုင်မဲ့အိုက်တင်နေဝင်လို့နေမလားအာ तू လုံးစရာမလိုဘူးလေခလင်းမကြီးလုံးအောင်မှာဟုတ်တယ်မလားအဲ့ခလေးမကြီးပါထုတ်လိုက်တယ်ကြောင်းမင်းကသူ့ကိုပြင်မလားဆိုပြီးတော့ခလေးတွေပါထုတ်လိုက်တာငါအဲ့လိုပဲထင်တယ်အဲ့လိုကြီးတော့လည်းပြောလို့မရပါဘူးဗျာအဲဒါပေမဲ့ဟိုတခုဖြစ်နိုင်တာ तू ကအခုဒီနောက်ဘက်မှာပြန်ဆောင်တော့တော်တော်အရေးပြီးတယ်ဗျာဟိုသင်္ဆာနဲ့ဆုထက်နဲ့ပြဿနာဖြစ်တဲ့ကိစ္စမှလည်း तू သင်္ဆာဘက်ကပဲဝင်ဝင်ပြီးတော့ပါတယ်အဲ့တော့ဖြစ်နိုင်တာတခုကသူတို့နှစ်ယောက်ကြားမှာအပေးအယူတစ်ခုခုရှိနေလို့ဟိုကြံတဲ့လူတွေကိုကြော်ညာဆက်ရလို့မရအောင်လုပ်နေရလားတော့မသိဘူးဗျာအဲ့တခုပဲရှိတယ်အေးဘာဖြစ်ရောကွာမင်းကအဲ့ဒီမိန်းမကြီးတော့ဇီးတော့ထားဖို့လိုတယ်ကဲပါဗျာအဲ့ဒါကြီးလိုက်ပြီးစဉ်းစားနေလို့ရှိရင်ခေါင်းချောက်တယ်နော်ကျွန်တော်တို့လည်းမဆိုင်ဘူးအရေးကြီးတာကကျွန်တော်တို့တွေကကိုယ့်အလုပ်ကိုဆက်လုပ်ကြဖို့ပဲရှိတဲ့လူနဲ့ဖြစ်အောင်ရရမှာကျွန်တော်တို့တာဝန်ပဲကဲလုံးနေနဲ့ဆက်ရိုက်မယ်ဟဲ့ကုတို့ညခင်ဗျားလည်းရိုက်ပါမယ်ဆိုဗျာဘာတော့တယ်လာဆုတဲ့ကြက်တော့ဟုတ်ပါဗျာဘာဖြစ်ပြောအခုချိန်မှာငယ်ငယ်ငါရယ်ပြန်ကောင်းမှရ3ယောက်ရှိတော့တာဘာလို့3ယောက်ထဲက1ယောက်တော့ချိန်နဲ့ရွေးခံရမှာပဲရေးကြည့်တာကိုတဲလာမရွေးမခံဘူးပဲဒါမဲ့ဟာနင်ရွေးခံရင်လားကျင်းတ်ပါအဲ့လိုလဲဘယ်လိုပြောလို့ရအောင်မလဲယူရဲသူတို့ကတင်းစားအောင်လေရွေးချင်ရွေးနိုင်တာပဲနိဟာဘယ်လိုလုံးဝဖြစ်မခံနိုင်ပါဘူးရေးကြည့်တာကနင်းနဲ့ငါနဲ့စီယုံနေဘူးပဲငါတို့နှစ်ယောက်ပေါင်းပြီးတော့သူ့အဖတ်မလို့ပဲနေလို့ရှိရင်သူလည်းဟိုနှစ်ယောက်လိုမျိုးပြက်ပြီးရန်ကုန်ပြန်ပြန်သွားမှာပေါ့ဟာအဲ့တော့နင်းလည်းမနဲ့ဖန်ဆာပြီးသူ့လုံးဝစကားမပြောနဲ့တော့ငါလည်းသူ့လုံးဝစကားမပြောတော့အဲ့ဒါကူကူနေပါဟာသူကရွေးခံလို့ရှင်မာတီနုပညာလောကတွေကနေအပြီးထွက်ရမှာဟာဟုတ်ပါပြီဘာပဲပြောတင်းစားထက်ဆိုင်ယူကိုပို့ခင်ပါတယ်သူ့ကိုရွေးခံရတဲ့ထက်ဆိုင်ယူကိုပို့ပြီးရွေးစေချင်တယ်အဲ့ဆိုရင်နေလမနဲ့ဖန်ဆာပြီးသူ့ကိုလုံးဝစကားမပြောနဲ့တော့နော်အမဟုတ်ပါပြီအဲ့ဆိုလည်းပြီးတော့အခန်းပြန်ပြီးအိတ်လိုက်တော့
ตานาเนี่ยเชิงตุ่ยอยู่เปลี่ยนน่ะมะล่ะอะกูตานามามาเลยพะเจ้าบ่ให้ลาบอกเนี่ยแหละจนเอ็งนี่ไปโหลแล่นถั่วชอกได้กูเปลี่ยนน่ะแหละด่าเว้ยลิตานาบ่ผิดโหลเลยบ่ผิดอ่ะมะล่ะตานาตอซะแท้วินซ้อน่ะเลยเปลี่ยนกว่าถั่วมะล่ะเราอ๋อดีกว่ามาเนี่ยแหละกว่าดุ๊กกว่าว่ะญาติไม่ตัวบ่เอาอเปียเพิ่นลงมาล่ะเลยရှင်มงลาอุ้มลงน่ะเราไม่หอบป่าวเนาะရှင်ตานาเนี่ยเชิงตุ่ยนี่น่ะมะล่ะฮะฮะแม่เ
ကျွန်တော်ရဲ့ကိုချင်းတရားနဲ့တိတ်ခါကိုစော်ရတဲ့စကားမျိုးတော့မပြောပါနဲ့တန်တန်နဲ့ကြုံနေချိန်တွေ့ရသူနဲ့ကြုံနေဘာဆိုင်လို့လဲခင်ဗျစကားကိုစဉ်းဉဏ်ပြောရင်ကောင်းမှချင်တယ်နော်အဲ့ဆိုတန်တန်ကဘယ်ရောက်သွားတာလဲအဲ့ဒါကြော်လဲဘယ်သိမလဲဗျကျမကျမကလေသူတို့အုပ်ချုပ်ဖို့အတွက်တာဝန်ရှိတယ်လို့အခုလိုညာရေးချိန်တော့စိမက်ကမယ်အပြင်ထွက်သွားမျိုးကျမလုံးဝလက်မခံနိုင်ဘူးဒီတော့သူပြန်မလာမချင်းကျမမိုးလေးနဲ့ထိထိုင်ဆောင်နေမယ်ဒီသူပြန်ရောက်လာတာနဲ့ရှင်ကရန်ကုန်ပြန်ဖို့ကိုချက်ချင်းစီစဉ်ပေးပါစိတ်ချပါအဲ့တော့ခင်ဗျားဆိုဖြတ်ချက်တိုင်းပဲကဲမမေခင်ဗျားစောင့်နေတယ်ဆိုတဲ့ထိုင်ပြီးစောင့်ကျွန်တော်တို့ကထိုင်ဆောင်လို့မရဘူးညာရင်မီးမင်းကလေးတယောက်တည်းပျောက်သွားတယ်ဆိုတော့ကျွန်တော်တို့အားလုံးကတာဝန်ရှိတယ်ကဲဖို့ပဲဟာယောက်ျားလေးတွေလူစုခွဲပြီးတော့တက်နေတယ်လို့ရှာအားမှာပဲနော်မင်းကဆက်ဖို့ရနှိုးနော်အကုန်လုံးရှာမယ်လို့ပြောလိုက်နော်ဟုတ်ပါစီဟုတ်ကဲမမေကျွန်တော်သွားလိုက်အောင်မေဒီကယောက်ျားမူမင်းမမူဒီပါပဲတကယ်
ကျွန်တော်လည်းမပြောတော့ပါဘူးမမေရ။ညအတညာလုံးနိုင်ရှာကြလက်တန်းတော့ဘာမှမရှာလို့မတွေ့ဘူး။ကျွန်တော်လည်းဘယ်လိုလုပ်လို့လုပ်ရမှန်းကိုမသိတော့ပါဘူးမမေရ။အဲ့ဒါဆိုလေဘာမှလုပ်မနေနဲ့တော့နော်။အဲ့လိုစီးပြက်ကမ်းပြက်မင်းကလေးကိုလေရောက်လာလဲဆက်ရိုက်မနေနဲ့။ရန်ကုန်သားချက်ချင်းပြန်လွတ်လာရင်ရှိတာပဲ။ဟွန်းဒုက္ခပါပဲမမေရ။ကျွန်တော်အဖွဲလေလေရှင်နေရအကလူထွက်ဆိုလို့ဖြစ်နေ
တမမေအဲ့ဒါဆိုရင်တို့နှစ်ယောက်ကိုမြင်မြင်လို့လို့ပြောလိုက်နော်ဟုတ်ပါဘူးဟုတ်ခဏလေဟိုကျွန်တော်စဉ်းစားတာနောက်တစ်ခုကလေကျွန်တော်လိုရမယ့်အရေစခန်းတွေပါတယ်ကိုတောင်းပြီးအကြောင်းကြားထားရင်ကောင်းမှာတဲ့ဘာဖြစ်လို့လဲဆိုတော့အခုဒီကောင်မလေးပျောက်သွားတာကိုတွေးယူသားယူလို့ကျွန်တော်မထင်ဘူးဒါတော့မောင်လေးကကြံဖန်ပြီးတွေးပုံမှာပဲဖြစ်မှာပါကဲဒါဒီဘာမှစိတ်ထဲမှာထားမနေနဲ့နော်ဒီနေ့အလုပ်ကိုဆက်ပြီးဖြောင်းဖြောင်းအောင်သာလုပ်လိုက်တော့ဒီကိစ္စတွေအားလုံးမမေကောင်းအောင်စီစဉ်လိုက်ပြီဟုတ်လားနော်ကျေးဇူးပဲဗျာကိုနှစ်ကောင်မြန်မြန်လှုပ်လိုက်နော်ဟုတ်ကောင်းပြီကောင်းပြီကဲကဲကဲဟိုနေလောက်ရဲ့ဒါလေးမြန်မြန်တခါတော့အကုန်လုံးပြီးအောင်ထောင်းထားလိုက်နော်ด้วยคุ้นชื่อออกมาฮะเอ้าขัดตาเว้ยเปียแม่เมียก็ยังโกค้าๆตี้ๆกูผิดนี่ล่ะผิดมั้ยสุแล้วผิดหลอกตาเป๋เลยตัวอะไรซีกั้นผอกตาวูเปียเจอเราอภัยไอ้ซีกั้นอะอย่างสุรุษเนาะตู้เป๋ไล่มากูผิดออกมาทุกข์ว่ะเว้ยตู้อะล่ะสุเนี่ยดูเว้ยออซีเอมเมลี่อ่ะเป็ดเป็ดตัวพี่หึบ้าแน่เปียออซีเอมเมลี่โอ้นี่ตนาปูอ่ะ तू ออซิตั้วยินเนี่ย तू เมคอัพเสียพี่ขอตั้วมาเนี่ยอะกูတော့ไอ้ออซิเอมก็อะกูတော့ต้อบาพี่จ๋าเนี่ยมามีเอ้ยตะซาย้วยขันยายมะมิ่ขอมาป้ออืมตะแกตะแกมะเล่ तू ย้วยขันมาแล้วสู้อ่ะแล้วปั่นตีไล่ป่าวกูก็เลยตึกถิ่นจี้มานี่เนี่ยอ้าสู้เลยจี้ไล่เลยแกๆๆต้อจ๋าบ่ารออารมณ์บ้ามามินุ2หยกเบ้จันดอล่ะเนาะอ่ะเตียวกูเตียวมะคันญาบิ้วมานี่จ๋าเนี่ยမင်းတို့နှစ်ယောက်ထည့်ရနေပြီးတော့တယောက်ကတော့အရွေးခံရမှာပဲအဲ့ဒါတေးကြတယ်ဟဲ့ဒါမှမဟုတ်ခုတော့ရှိတယ်နော်မင်းတို့ကတရားမျက်မျက်တတနဲ့မှန်မှန်ကန်ကန်ရှင်းပြင်မှုတော့လိုတယ်အေးအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့မင်းတို့နှစ်ယောက်ဆိုတော့ငါတယောက်မှရွေးမှာမဟုတ်ဘူးပြောတာနားလည်လားဟုတ်ဟုတ်ကြလားမခံချင်အောင်မပြောနဲ့ဘာလဲကုတို့ဘာဖြစ်နေကုနိဘာဖြစ်နေတာလဲကိုညွန့်အဲ့ဒီနှစ်ယောက်ထဲမှာကျုပ်ကယူကိုယူမယ်လို့ပဲထင်တယ်ခင်ဗျားဘုရုယူမယ်ထင်တယ်ပြောကျုပ်ကတော့လीကျုပ်ကိုအော်စီခေါ်သွားမယ်တင်စားပဲထင်တယ်ခင်ဗျားခင်ဗျားကျွန်တော်လောင်းမလားဟမ်ခင်ဗျားကျွန်တော်လောင်းမလားလောင်းတယ်ဘာကြီးလောင်းမလဲပြောခင်ဗျားကြည့်တာပြောဟမ်အဲ့ဒါဆိုရင်ဘဝပေကြီးလောင်းမယ်လောင်းလीကျုပ်ကတကယ်လို့နိုင်သွားရင်ရှင်ရဲ့ဘဝကျုပ်ကိုအကုန်ပေးရမယ်ဟုတ်ပြီနော်ကျုပ်ကရှုံးသွားရင်အေးနင်နာရှုံးသွားရင်ငါ့မှာရာသက်ပန်အိမ်ပေါ်တော့အောင်မယ်နော်ရလေလေရလေရလေမနေရလေကုရခဏလေးနေဦးဟင်နော်အလုပ်ရှိသေးတယ်အခဏလေးနေရလေဟုတ်ပြီလားโอเคမနေယူယူအခုဓာတ်ပုံကြိုက်ပြီဟိုဘက်ကနေရာလေးအရန်စားတယ်နော်အဲ့မှာသွားရလိုက်မယ်ဦးညွတ်အဲ့လိုခွဲခြားခွဲခြားလို့နဲ့လေတင်စားလိုက်လိုက်မှာပေါ့အော်ဘောခွဲခွဲရတာမဟုတ်ပါဘူးဟိုရို့ရင်ရပေးလိုက်မယ်နော်ညီမလေးပြီးရင်သမီးလေးတင်စားလိုက်ဟုတ်ပြီလားခဏလေးစောင့်ညOK. ဟုတ်ပြီနော်။အဲ့မနော်။ဟုတ်ကဲ့။ဟုတ်ပြီ။ဘုရားကို။ Hello Mario ကြီး။
哎，六马，你那有点这么干，加一点。咦，不过，嗯，你那有嘛用啊？妈咪，来超级好。六马，高你，哈，高度，哈，高度，妈咪，走走走走走。 哥弟呀，哈，你那个没啥嘞，没用嘞，那边啊，真的都没有，真的没有事。我那个结婚要多久啊？啊，多少日子？哥弟呀，哎嘛，你有啥个？哎，哥弟呀，你电脑拉好了。没有。那，哥弟，困难的话我到了，你为啥来没报？啊，哥弟要拉好就报，那不要讲了，哥弟，难说呢。那刚才为啥变来了？哦，哥弟，原来哦，来电叫我一个。OK， 哎，干嘛不要了？罗根西啊，你看啥？干嘛不要地里啊？一个啊，干嘛的？地里没事干的啊？在那就没有，啥玩意儿嘛？是的。哎，我操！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 我操
Hello? Kau tanya mah, kau memang tu bermuah ni dia cuci dia lah. Okey. Oh, tu dah mana ni? Biar nunggu sahaja yang sahut. Tapi macam tu dah ada agensi yang bela. Oh, tanya aja lah, yoyo tada kamera mana tu sahut mah? Monyo aja lah. Oh, pasal yang mana solusi? Baham solusi tu dia dulu. Kau ramah monyo le, tapi saya ni bela lubang kumun le, lusi ni dia solu. Ah, tanya tu aja no soye bela, jangan ni aja no lain lagi lah. Tak solusi. Cuma saya mula mula ni piap-piap tu ada. Turun ni saya ni mula. Siapa? Kau tanya nene belum pati ni dah le. Oh, macam mana tanya yang hebat juga tengah jam. Mama mi. Mama saya belum nasi ya, mama tidur. Oh, papi saya mula le. Tanya dia juga dosa dia mula ni dah tuil. Nampak tanya dia juga ni. กูมีเนี่ยถึงเอาตัวเรื่องโคตรอะไรด้วยเลยเนี่ยตัวนี้วะเนี่ยเอาดอกพิษนี่เด้ตัวนี้เนี่ยโอเคมามาโอเคมามาเมย์จะมาดูเลยดิปลุกมาตัวเองไม่ยาร้องเลยดิเนี่ยเอาตาปงชูคุยชูเนี่ยพี่ลาดิจ๊อมามาไม่อยู่ลาพี่ว่าหรอมามาเมย์ตัวนี้เนี่ยโอเคถ้าสวยโมนี่วะตัวนี้หันสองไปจ๊อเดี๋ยวปงมาลายใหญ่เนี่ยพี่อ่ะเนี่ยจะมาดูเลยลูกจ้างก็ไม่ก็ส่วนเลยเยสก้าว่าเจ้าจ้าก็ส่งไปเลยโอเคถ้าสวยเลยเยสก้า
Thank you.
ကိုမနီယာဖော်ပြန်ပြောနေဆိုတော့ကျွန်တော်တို့ရဲ့ကူထားတဲ့ရစက်တွေကိုသူတို့တေချာကြည့်ပါလေအဲ့လိုကြည့်ပြီးတဲ့အချိန်မှာသူတို့ရဲ့ဆုံးဖြတ်ချက်ကတရားမှရွေးချယ်မခံရပါဘူး
อ๋อโอ้โหอ้าวเลยว่ะยุ้ยไม่คันแล้วป่ะเนาะเลยใส่ขึ้นมาเลยเปล่าใช่ป่ะเป็นมาค่ะเลยมาผิดกูบ่ก็ได้สิอ่ะเป็นมาผิดตรงมั้ยใช่ป่ะกูก็ไปโดนออซิเอ็มเมลี่อ่ะเหรอเต็มมาพี่ครับนี่ขนาดนี้จะมาบ่ครับขนาดนี้ขนาดนี้จะมาบ่ตรุว่าเปล่าป่ะเดี๋ยวแท้ยุ้ยน่ะโผผู้สุบิ่มแม้งาหยอดสลบยุ้ยได้ตา ไอ้จอญาอะกางซ้อมเปี่ยวจนเราเนี่ยพี่ว่าตาวันอยู่พี่ยายกูไม่เอามาโอเคโอเคกระดาษกระดาษเนี่ยมาโอ้ถ้าจอญาชื่อว่าเลยไอ้เหรอนอกแท้ตนาอีติติมาอะหล่าซ้อมสุดแล้วอวยซ้าฤาวิ่บพี่เนาะเจอเราดีเนี่ยมาเว้ยยายกูเยโหซัดดิมาเว้ยโอเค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 โอ
ကိုရဲ့အတွင်းကိုအကောင်းဆုံးဖော်ထုတ်ပြဖို့အတွက်ကိုအကောင်းဆုံးကြိုးစားမှအောင်ရမယ်ဟုတ်ပြီနော်ဟုတ်ပြီပါဖိုင်ကြီးဟုတ်ကဲ့ဖိုင်ကြီးဟုတ်ကဲ့လာလာဟုတ်ပြီဗျာကဲလာနေပြီအဲ့တိုင်းတော့ငါညမတွေဟုတ်ပြီအဲ့လိုမျိုးလေးနော်ရှင်းတော့ကိုညောင်လေးစီလိုက်မယ် ပြီးလို့ရှိရင်အကွက်တည်းကနေပြီးတော့5 4 3 2 1 action ဆိုတာနဲ့ခါလေးကိုဂိုင်းတစ်စီးလို့လက်လက်တမ်းပြီးတော့ရှေ့ကိုထုတ်ပြီးတော့ကင်မရာမှာမြင်အောင်ပြမယ်ပြီးလို့ရှိရင်အားလုံးကပြုံးပြိုလေးနဲ့လာတို့ပါဟုတ်ပြီနော်အဲ့ဒါညီကြီးလေးအောင်မယ်နော်โอเคကဲစပါမယ် ready 3 2 1 action လက်လက်တို့ပါ